Welcome to the Voice of America in Burmese. 민남네키마도다시면신 뷰이 아메리칸 단연의 탕스시 쿠네 줄라이라리에 보루훈님네 바인시신네고 미마선어진 6나이가니 쿠네나이티 워싱턴 DC 뉴로가니 9도미터 24 52도가니 다이액틴 세니바비신 ကျွန်မများသတင်းအောင်မှာဒီမနက်ခင်းစီစဉ်တွေကိုတာဝန်ယူတင်ဆက်ပေးသွားပါမယ်။မင်္ဂလာပါရှင်။ကျွန်မကခင်ဗျားတပ်ဗန်ဒီမနက်ခင်းသတင်းတွေကိုကြိုအောင်လို့နဲ့အတူကြီးညာပေးမှာပါ။အမေရိကန်မျိုးသားလုံခြုံရေးဌာနNSC ဟာသူ့ပေါ်မှာအညှိုးကြီးကြီးနဲ့လိုက်လံတိုက်ခိုက်ဖို့စူးစမ်းနေသလားလို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကအင်္ဂါနေ့မှာပဲမေးခွန်းထုတ်လိုက်ပါတယ်။ISIS တွေ့ကြောင်းဆ
လအလှည့်ကျဥက္ကဋ္ဌစွီဒင်သံမတ်ကြီး Olof Skog ကလုံခြုံရေးကောင်စီရဲ့ဆွေးနွေးပွဲအစီအစဉ်မှာမြန်မာအရေးဇူလိုင်လ23ရက်ဆွေးနွေးဖို့ရှိတဲ့အကြောင်းပြောခဲ့ပါတယ်Myanmar, you know, the Security Council visited not that long ago. We find it's very important that the situation is maintained on the agenda of the Council on July 23rd. ဒီနေ့တူဒီနေ့ဇူလိုင်လ4ရက်နေ့ American ပြည်ထောင်စုလွတ်လပ်ရေးနေ့မှာမြန်မာနယ်ပေါ် American နိုင်ငံသားတွေကလွတ်လပ်ရေးရတာကိုဘလို့အတိတ်ပဲဖွင့်ခံစားခဲ့ကြပါတယ်ဆိုတဲ့အကြောင်းနဲ့ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်တွေကကြောက်လိုင်ကူထဲမှာဆယ်ရကြာပျောက်ဆုံးနေတဲ့ထိုင်းကျောင်းသား10ယောက်နဲ့မိပြတို့ကိုကယ်ထုတ်ဖို့အခက်အခဲတွေရှိနေတဲ့အကြောင်းဇူလိုင်လ3ရက်နေ့ကကစားခဲ့တဲ့ကမ္ဘာဖလားဘောလုံးပွဲရှုံးထွက်နောက်ဆုံးပွဲစဉ်တွေမှာအင်္ဂလန်နဲ့ကိုလံဘီယာအသင်းတို့အကြိတ်အနည်းကစားခဲ့ကြတဲ့အကြောင်းစတဲ့သတင်းလွှာတွေကိုတင်ဆက်ပေးသွားပါမယ်။အခုရင်ဆုံးတော့နောက်ဆုံးရမြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါက်ခင်မျိုးတက်နဲ့ကိုကျော်အောင်လင်းတို့ကပြောပြပေးပါအောင်ရှင်။ American မျိုးသားလုံခြုံရေးဌာန NSA ကသူ့အပေါ်မှာအကျိုးကြီးကြီးနဲ့လိုက်လံတိုက်ခိုက်တဲ့အနေနဲ့အရေးယူဖို့အတွက်ကြိုးစားနေသလားလို့သမ္မတဒေါ်နယ်ထရမ့်ကအင်္ဂါနေ့မှာမေးခွန်းထုတ်လိုက်ပါတယ်။ဒါဟာသမ္မတထရမ့်နဲ့အစင်သိမ့်မပြေလှတဲ့ American ထောက်လှမ်းရေးအဖွဲ့တွေကြားမကြာခဏထိတ်တိုက်တွေ့ဖို့အတွက်နောက်တစ်ကြိမ်ဖြစ်လာတာပါ။ American အစိုးရရဲ့ Electronic ထောက်လှမ်းရေးလှုပ်ဆောင်မှုအများစုကိုကင်ကွယ်ရတဲ့ NSA အမျိုးသားလုံခြုံရေးဌာနကိုတိုက်ခတ်မရှိတဲ့ဌာနလို့သမ္မတကခေါ်ဆိုလိုက်ပြီးသူ့ Twitter ကနေရေးသားလိုက်တာပါ။အမျိုးသားလုံခြုံရေးဌာနဟာဖုန်းခေါ်ဆိုမှုနဲ့ဖုန်းမှာစာရေးသားတဲ့ text message ပေါင်း685သန်းကိုဖျက်ဆီးပစ်ခဲ့ကြောင်းနဲ့ဒါဟာပုဂ္ဂလိကရပိုင်ခွင့်အခွင့်အရေးကိုချိုးဖောက်တာလားသူတို့ကတော့ဤပညာချိုးယွင်းမှုလို့အဖြစ်တင်တယ်လို့သမ္မတကရေးသားခဲ့တာပါဒါအပြင်တဲကြီးမဲကြီးနဲ့ဆက်ပြီးတိုက်ခိုက်မှုတွေလုပ်နေပါတယ်လို့လည်းရေးပါတယ်2015ခုနှစ်ကစပြီးတော့စုဆောင်းသိမ်းဆည်းထားတဲ့မှတ်တမ်းအချက်လက်တွေဖြစ်တဲ့ဖုန်းနံပါတ်တွေရက်စွဲနဲ့ခေါ်ဆိုခြင်းတွေပါအပါအဝင်အားလုံးကိုဖျက်ပစ်လိုက်တယ်လို့ NASA NSA ကနေပြီးတော့ပြီးခဲ့တဲ့ကြက်သပတင်းတွေတုန်းကကြေညာခဲ့တာဖြစ်ပါတယ်American ကာကွယ်ဝန်ကြီးဌာနလက်ရောက်က NSA အဖွဲ့ဟာဆက်သွယ်ရေးဆိုင်ရာကြားထောက်လှမ်းရေးနဲ့လုံခြုံရေးအတွက်တာဝန်ယူရတဲ့အဖွဲ့လည်းဖြစ်ပါတယ်American ပြည်ထောင်စုအတွင်းကိုနေဆက်ဖြတ်ကျော်ပြီးတော့တရားမဝင်ရောက်လာခဲ့ကြတဲ့ထောင်နဲ့ချီတဲ့ရွှေပြောင်းချေချနေတဲ့လူတွေအတွက်ယာယီနေထိုင်စရာအဆောက်အုံတွေကိုဆောက်လုပ်ပေးရမှာအကူအညီပေးဖို့ American စစ်တပ်ကိုသမ္မတဒေါ်နယ်ထရမ့်ဆိုတာကတောင်းဆိုထားပါတယ်။တရားမဝင်ရောက်လာခဲ့ကြတဲ့လူတွေထဲမှာမိဘမပါတဲ့ကလေးတွေလည်းပါဝင်နေပါတယ်။ American စစ်တပ်ကိုအခုလိုအကူအညီတောင်းတာကအသက်ဆန်းတော့မဟုတ်ပါဘူး။တခြားဝန်ကြီးဌာနတွေရဲ့အကူအညီတောင်းခံမှုကြောင့်ကာကွယ်ရေးဝန်ကြီးဌာနအနေနဲ့ဆောင်ရွက်ပေးခဲ့တဲ့လုပ်ငန်းတွေကသမိုင်းစဉ်တခြားမှာရှိခဲ့တယ်လို့ကာကွယ်ဝင်ဌာနပြောခွင့်ရပုဂ္ဂိုလ် Tom Crossan က VOA ကိုပြောပါတယ်ပြီးခဲ့တဲ့သမ္မတ Barack Obama လက်ထက်မှာတုန်းကလည်းနေဆက်မှာတရားမဝင်ဖြတ်ကျော်လာလို့ဖမ်းဆီးမိခဲ့တဲ့ကလေး 16,000 လောက်အတွက်နေထိုင်စရာစာအုပ်တွေကိုစစ်တပ်ကနေကူညီဆောက်လုပ်ပေးခဲ့ပါတယ်မိဘတွေမှာပါတဲ့ကလေးတွေဟာ 2,000 နဲ့ 3,000 ကြားလာစဉ် American ပြည်ထောင်စုတွင်းကိုတရားမဝင်နေဆက်ဖြတ်ကျော်လာနေကြပြီးတော့အခုနောက်ပိုင်းမှာတော့လာစဉ်ဝင်လာတဲ့ကလေးဥယေက 1,000 အထိမြင့်တက်လာခဲ့တယ်လို့ဆိုပါတယ်ဘယ်သူမှမကြံစီရဘူးဆိုတဲ့ဆောင်းဖို့အတိုင်း American စစ်မှုထမ်းတွေရဲ့ကျွမ်းကျင်တဲ့ရုပ်ကလအပိုင်းစာတွေကိုပြန်လည်ရှာဖွေရေးအဖွဲ့ကနေစစ်စစ်ရှာဖွေကြတာပါ Hawaii မှာရှိတဲ့ CILHI ရုပ်ကျွမ်းတွေကိုဌာနကနေရုပ်ကျွမ်းတွေကိုဘယ်သူဘဝဆန်းစစ်တယ်ဆိုတဲ့ဗဟုအခွဲခန်းကကဘာရရကနေပဋိပက္ခတွေအတွင်းကြဆုံးသွားတဲ့စစ်တီတွေရဲ့ရုပ်ကျွမ်းတွေကိုပြန်လည်ရှာဖွေဖော်ထုတ်ပြီးတော့စုဆောင်းမှုတွေလှုပ်လာတာဟာဆယ်စုနှစ်တော်ကြာနေပြီဖြစ်ပါတယ်။ဒုတိယကဘာစစ်ကိုရီးယားစစ်ပွဲဗီယက်နမ်စစ်ပွဲအပြင်တခြားပဋိပက္ခတွေဖြစ်နေတဲ့နေရာတွေမှာကြဆုံးသွားတဲ့စစ်တီတွေရဲ့ရုပ်ကျွမ်းတွေကိုလူလွတ်ပြီးရှာဖွေသိမ်းဆည်းနိုင်ခဲ့ပေမဲ့မြောက်ကိုရီးယားနိုင်ငံကတော့2000
ကိုနှစ်မေလနောက်ပိုင်းကစပြီးဒီဖွဲ့မတော်ရောက်နိုင်တော့ဘူးလို့အမေရိကန်ကာကွယ်ရေးဝန်ကြီးဌာနစစ်အကြမ်းသားနဲ့စစ်တွင်းကြဆုံးသူများဆိုင်ရာဌာနကနေပြောပါတယ်အမေရိကန်သမ္မတဂျော့ဂျ်ဒဗလျူဘော့ရှ်လက်ထက်မှာတော့1996ခုနှစ်ဇူလိုင်နဲ့2009ခုနှစ်မေလကြားမှာ ထိုင်းနိုင်ငံကဒီစေကျော်တဲ့ဘောလုံးမဆန်တဲ့ဦးနဲ့ဘောလုံးနီးပြတို့ကိုလိုင်ဂူရဲကနေပြီးတော့ကဲထုတ်နိုင်ရေးကဲဇေအဖွဲ့တွေအပြင်းထန်ကြိုးပမ်းနေကြပါတယ်။လောဆယ်မှာတော့အာရှိစီမဲ့အစားအစာတွေနဲ့စေဝါးတွေကိုရေငုပ်သမားတွေကပေးပို့ထားပါပြီ။ဆရာဝန်တဦးနဲ့သူနာပြုတဦးတို့ကိုလည်းကူထဲမှာပိတ်မိနေတဲ့သူတွေနဲ့တွေ့ဆုံခဲ့တယ်လို့သတင်းတွေမှာဖော်ပြကြပါတယ်။လောဆယ်မှာထိုင်းရ
ဒီနေ့ကတော့ဒီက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 နေ့ကတော့
မနက် 6 နာရီကနေပြီးတော့ 9 နာရီထိ ဘိုင်းထိုမီတာ 32 kHz 9335 ဘိုင်းထိုမီတာ 40 kHz 9839 ဘိုင်းထိုမီတာ 48 kHz 6153 နဲ့ ဒုတိယနာရီဘက်မှာ ဘိုင်းလက်မီတာ 190 kHz 1505 တို့ကနေထုတ်လွှင့်ပေးနေပါတယ် မနက် 7 နာရီကနေ 9 နာရီထိ ပြန်လည်ထုတ်လွှင့်ချက်ကိုတော့ ဘိုင်းထိုမီတာ 20 25 32 တို့ကနေဖမ်းယူနိုင်ပါတယ် EU American တံခါးမနက်ခင်းသတင်းတွေကိုဆက်လက်ကြီးညာနေပါတယ်။ISIS တွေ့ကြုံခေါင်းဆောင်အဘူဘေကာအယ်ဘာဂဒါဒီရဲ့တားဖြစ်သူဟာဆီးရီးယားနိုင်ငံအနောက်ပိုင်းဟ ோம்ஸ் မြို့ကအသေးခံဘုံးခွဲမှုမှာတေဆုံးသွားခဲ့တယ်လို့ ISIS တရင်မှာပုံနဲ့တကွာဖော်ပြထားတာဖြစ်ပါတယ်။အမြင်ရင်အဝတ်အယ်ဘတ်ဒရီလို့ခေါ်တဲ့အီရန်နိုင်ငံသားဖြစ်တဲ့အယ်ဘာဂဒါဒီကနှစ်ထောင်၁၄ခုနှစ်ဂျူလာထဲမှာမူဆိုးမြို့ကို ISIS နိုင်ငံတကာချက်ချင်းဤအဖွဲ့ရဲ့အကြီးအကဲကပြောပါတယ်လူသားချင်းဒီပြဿနာဟာလူသားချင်းစာနာမှုထောက်ထားမှုအကူအညီတစ်ခုတည်းနဲ့ဖြေရှင်းနိုင်မှာမဟုတ်ဘဲအားလုံးပါဝင်တဲ့နိုင်ငံရေးရဖြေရှင်းမှုတွေလိုအပ်တယ်လို့သူကဆိုပါတယ်ရခိုင်ပြည်နယ်ဘင်္ဂလားဒေ့ရှ်ပြည်နိုင်ငံထဲမှာရှိတဲ့ကော့ခ်ဆက်သားဒုက္ခသည်စခန်းတွေကိုတွားရောက်ခဲ့တဲ့ ICRCဥက္ကဋ္ဌပီတာမူရဟာဒါကာမျိုးတော်ကတင်းစားရှင်းလင်းပွဲမှာမနေ့တုန်းကအခုလိုပြောခဲ့တာပါအခုပြည်ပကဟာပြန်လည်ရင်ကြားစီရေးရေရှည်လုပ်ငန်းစဉ်ကြီးဖြစ်တဲ့ဒီလုပ်ငန်းစဉ်မှာလူသားချင်းစာနာမှုထောက်ကူတဲ့လုပ်ငန်းတွေကဥဆောင်တာဝန်ယူလို့မဖြစ်နိုင်ဘူးအတိတ်ပဲပြောရတဲ့နိုင်ငံရေးရာတာဝန်ယူမဲ့ကောင်းဆောင်မှုတွေလိုအပ်တယ်လူမှုအတိုင်းဝိုင်းနေကြမှာပြန်လည်တင့်နေရတဲ့ဆ
ဒီနေ့ကျွန်တော်တို့ကတော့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 ဒီ
တဲ့အထိအချိန်နဲ့ကစားကြတဲ့ပွဲကတော့အင်္ဂလန်နဲ့ကိုလံဘီယာပါပထမဂိုးကိုအင်္ဂလန်ကစားသွင်းပါတယ်နောက်ဆုံးမှအချိန်ပိုးကစားခဲ့ပြီးတော့ပင်နတီမှာတော့အင်္ဂလန်အသင်းကနိုင်ပြီးတော့ควอเตอร์ไฟนอลကိုတက်သွားခဲ့ပါပြီ Direct from Washington The Voice of America The Away
ထိတ်တဲအောင်မြန်မာနဲ့နိုင်ငံတကာသတင်းတွေကိုဒေါက်ခင်မျိုးတက်နဲ့ကိုကျော်အောင်လွင်တို့ကပြောပြခဲ့တာပါအခုဆက်ပြီးသတင်းလွှာတွေကိုထုတ်လွှင့်ပေးပါမယ်ကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဇူလိုင်လအလှည့်ကျဥက္ကဋ္ဌစွီဒင်သံမှကြီးကလုံခြုံရေးကောင်စီရဲ့ဆွေးနွေးပွဲအစီအစဉ်မှာမြန်မာရေးထည့်သွင်းစဉ်းစားဖို့အရေးကြီးတဲ့အကြောင်းပြောကြားခဲ့ပြီးဇူလိုင်20ရက်နေ့မှာတကားပိတ်ဆွ
ကဆိုင်ရာစွီဒင်တမတ်ကြီး Olaf Skog ကလုံခြုံရေးကောင်စီရဲ့ဒီလအတွင်းစီဝေးပွဲအစီအစဉ်မှာမြမအရေးကိုဇူလိုင်လ23ရက်နေ့တကပိတ်စီဝေးပွဲကျင်းပဖို့စီစဉ်ထားတဲ့အကြောင်းတင်လာနေကဒင်းတောက်ကြီးကပြောခဲ့ပါတယ်။ Myanmar you know the Security Council visited not that long ago. အလုံးတည်တဲ့အချိန်မှာပဲမြန်မာနိုင်ငံကိုလုံခြုံရေးကောင်စီဖွဲ့ဝင်တွေကြာခင်တုန်းကတွားရောက်ခဲ့ပါတယ်။မြမအရေးကိုလုံခြုံရေးကောင်စီစီဝေးမှာဆက်ပြီးတော့ထည့်သွင်းသွားဖို့ကအရေးကြီးတယ်လို့ထင်ပါတယ်။ဇူလိုင်လ23ရက်နေ့မှာကုလသမဂ္ဂထူးကိုယ်စားလှယ်ကလုံခြုံရေးကောင်စီမှာပထမဆုံးလာပြီးတော့အစည်းအဝေးခံဖို့ရှိပါတယ်။သူကမြန်မာနိုင်ငံကိုတွားရောက်ခဲ့ပြီးပါပြီ။လုံခြုံရေးကောင်စီအဖွဲ့ဝင်တွေအနေနဲ့မြန်မာနိုင်ငံအရေးနဲ့ပတ်သက်လို့တကပိတ်စည်းဝေးရာမှာအစည်းအဝေးတင်ပြသူတွေနဲ့မြန်မာနိုင်ငံကိုဇွန်လ7ရက်နေ့21ရက်နေ့ကတွားရောက်ခဲ့တဲ့အတွင်းမှုချုပ်အန်တိုနီယိုဂူတရက်စ်ရဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ခရစ်စတင်းရှရနာဘူဂနာအပြင်ဒုက္ခသည်များဆိုင်ရာမဟာမင်းကြီးဖိလစ်ပိုဂရန်ဒီတို့လည်းပါဝင်မှာဖြစ်ပါတယ်ပြီးခဲ့တဲ့နှစ်ဩဂုတ်လကရခိုင်ပြည်နယ်မှာအာဆာရူဟင်ဂျာအကြမ်းဖက်သမားတွေရဲ့တိုက်ခိုက်မှုကိုမြန်မာစစ်တပ်ကတုံ့ပြန်ခဲ့တဲ့နေမြေရှင်းလင်းရေးကြောင့်ရူဟင်ဂျာဒုက္ခသည်9သိန်းနီးပါးဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးခိုလုံခဲ့ကြရတာဖြစ်ပြီးရူဟင်ဂျာဒုက္ခသည်ပြည်ပကဟာလူမျိုးစုလိုက်ရှင်းလင်းဖယ်ရှားမှုလို့ကုလသမဂ္ဂနဲ့လူချင်းရေးကောင်စီအဖွဲ့ဝင်နိုင်ငံချို့တို့ကတုံ့တခဲ့ကြတာဖြစ်ပါတယ်။ဒါကြောင့်လဲလူချင်းရေးကောင်စီအဖွဲ့ဝင်အနေနဲ့ဧပြီလ28ရက်နေ့ကနေမေလ2ရက်နေ့ထိမြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်တို့ကိုတွားရောက်ခဲ့ပြီးခီးစဉ်ပြန်မေလ9ရက်နေ့မှာကောင်စီအဖွဲ့ဝင်တွေကအကြေညာချက်ထုတ်ပြန်ခဲ့တာဖြစ်ပါတယ်။အဲ့ဒီအကြေညာချက်မှာ UNHCR, UNDP နဲ့မြန်မာအစိုးရကြားလူရင်းကြဒုက္ခသည်တွေနေရရင်တိတ်ခါရှိရှိပြန်ဆိုင်ရေးတွေ MOU စာကြွန်လွှာထိုးဖို့တိုက်တွန်းခဲ့တယ်လို့အကြမ်းဖက်ကျူးလွန်သူတွေကိုလည်းအပြစ်ပေးအရေးယူဖို့မြန်မာအစိုးရကိုတိုက်တွန်းထားပါတယ်။လုံခြုံရေးကောင်စီအနေနဲ့မြမအရေးနဲ့ပတ်သက်လို့ဆက်လက်ဆောင်ရွက်သွားမယ့်အချက်တွေကိုလက်ကျဥက္ကဋ္ဌစွီဒင်တာမတ်ကြီးကအခုလိုပြောခဲ့ပါတယ်။ On Myanmar what happens next? မြမရေးလုံခြုံရေးကောင်စီမှာရှေ့ဆက်ဘယ်လိုဆောင်ရွက်မလဲဆိုတာနဲ့ပတ်သက်ပြီးတော့ကောင်စီဖွဲ့ဝင်တွေကမှမျှဝေခံစားကြတာကဖွဲ့ဝင်တွေမြန်မာနိုင်ငံကိုရောက်ခဲ့ပြီးရခိုင်ပြည်နယ်မှာအခြေအနေတွေပိုကောင်းလာလိမ့်မယ်လို့မျှော်လင့်ပါတယ်။ရိုဟင်ဂျာဒုက္ခသည်တွေဘေးကင်းလုံခြုံစွာမြန်မာနိုင်ငံကိုသူတို့ရဲ့ဆန္ဒလျောက်ပြန်နိုင်ကြလိမ့်မယ်။အခြေအနေတွေဟာလည်းသူတို့စိတ်ချရလောက်တဲ့အခြေအနေတွေဖြစ်ဖို့လိုလိမ့်မယ်ဒီလိုလုပ်နိုင်ဖို့ကယုံကြည်မှုတည်ဆောက်ဖို့လိုအပ်ပါတယ်ဖြစ်ပျက်ခဲ့တဲ့အခြေအနေတွေရရိုဟင်ဂျာတွေဘက်ကစိတ်မချနိုင်ပဲဖြစ်နေကြသေးတာကိုကျွန်တော်တို့ကလည်းနားလည်ပါတယ်နောက်ခြေလမ်းတစ်ခုကတော့မြန်မာဘက်ကနားလည်ထားဖို့ကအဆောက်အဦတွေစောက်ပေးရုံမကယုံကြည်စိတ်ချရအောင်လဲအခြေအနေတွေဖန်တီးပေးဖို့လိုပါတယ်ဒီတော်တွေမှာဘင်္ဂလားဒေ့ရှ်မှာရောက်နေကြတဲ့ရိုဟင်ဂျာဒုက္ခသည်တွေကိုကူညီဖို့လိုပါတယ်ဒါအပြင်လုံခြုံရေးကောင်စီအဖွဲ့ဝင်တွေရဲ့ခီးစဉ်အပြန်ဇွန်လ10ရက်နေ့ကထိုစဉ်ကောင်စီဥက္ကဋ္ဌကကုလသမဂ္ဂဆိုင်ရာမြန်မာတမန်ကြီးနှင့်ဘင်္ဂလားဒေ့ရှ်တမန်ကြီးတို့ထံရိုဟင်ဂျာအရေးနဲ့ပတ်သက်လို့ရက်30အတွင်းတုံ့ပြန်မှုစာတွေပေးပို့ခဲ့တာဖြစ်ပါတယ်။အဲ့ဒီစာတုံ့ပြန်မှုနဲ့ပတ်သက်လို့ကုလသမဂ္ဂဆိုင်ရာမြန်မာတမန်ကြီးဦးဟောက်တို့စွမ်းကိုမေးမြန်းခဲ့ပါတယ်။အဘရမကုံကလူမျိုးကောင်စီဖွဲ့ကဘင်္ဂလားဒေ့ရှ်နဲ့မြန်မာနိုင်ငံကိုသွားခဲ့တဲ့ခီးစဉ်မှာမြန်မာနိုင်ငံကိုလည်းပဲအပရိုး30နဲ့အမေတရက်သွားခဲ့တာ哦။အဲ့တော့တော်ပြီးတဲ့ခါကျတော့ follow အနေနဲ့ပေါ့လေဒီလူမျိုးကောင်စီကနေပြီးတော့ကျွန်တော်ပြန်နေတင်ပေါ့ဗျာဟိုနိုင်ငံတော်ဆွေရကိုသူတို့ကြီးစင်နဲ့ပတ်သက်ပြီးတော့ follow သဘောမျိုးစာရေးတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့သိကျင်တဲ့အချက်လေးတွေကျွန်တော်တို့ကိုမေးတာပေါ့သူတက်ဖြစ်ပေါ်မှုတွေပါရင်ရှိလဲသူရဲ့ကြီးစင်နောက်ပိုင်းအဲ့ဒါတွေကျွန်တော်စာပြန်ပြီးပါပြီစာပြန်ပြီးတော့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့သူတို့ဒီလူမျိုးကောင်စီတဲမှာကျွန်တော်တို့တွေပေါ့ဘင်္ဂလားဒေ့ရှ်ကိုလည်းသူတို့စာရေးတယ်လေဟုတ်ကဲ့ဘင်္ဂလားဒေ့ရှ်ကလည်းသူစာပြန်ထားတယ်ကျွန်တော်ကလည်းပြန်ထားတယ်အဲ့တော့ကျွန်တော်ပြန်ထားတဲ့စာတွေကိုသူတို့ကဒီ23ရက်နေ့မှာကျင်းပမယ်သူတို့ရဲ့ဥယျာဉ်ကောင်စီအစည်းအဝေးမှာမသူတို့ထိုင်ပြီးတော့ဆွေးနွေးကြမှာပါကျွန်တော်ပြန်တဲ့အစာအကြောင်းကိုကြားပါမယ်ခင်ဗျာလုံခြုံရေးကောင်စီကတိုက်တွန်းခဲ့တယ်လို့လူရင်းကြဒုက္ခသည်တွေနေရရင်ပြန်ရေးအတွက် UNHCR နဲ့ UNDP တို့နဲ့အတူမြန်မာအစိုးရကဇူလ6ရက်နေ့က MOU နားလည်မှုစာချုပ်လွှာလက်မှတ်ရေးထိုးခဲ့တယ်လို့မြန်မာနိုင်ငံမှာလည်း UNHCR ဒုက္ခသည်များဆိုင်ရာမဟာမင်းကြီးရုံခွဲဖွင့်ဖို့ကိုလည်းသဘောတူခဲ့ပါတယ်။ခုလိုတိုးတက်မှုတွေရရှိပြီးမြေ
The Council, I think, has made some progress in Myanmar. We would have liked that discussion to have happened. The Council, I think, has made some progress in Myanmar. We would have liked that discussion to have happened. The Council, I think, has made some progress in Myanmar. We would have liked that discussion to have happened. ဒုက္ခသည်တွေဂုံတိတ်ခါရှိရှိနေရရင်ပြန်နိုင်ကြပြီတော့မြန်မာနိုင်ငံအတွင်းမှာရှိတဲ့လူနည်းစုအားလုံးလဲဂုံတိတ်ခါရှိရှိနေနေနိုင်ကြဖို့ဖြစ်ပါတယ်။ကောင်စီအနေနဲ့ကျွန်တော်ကနေဆက်သွင်းနေနောက်ဆုံးထားပြီးတော့မြန်မာရေးကိုကင်တွယ်ဖြစ်ရှင်းမှာဖြစ်ပါတယ်။အထူးကိုယ်စားလှယ်အတွက်ကိုခန့်အပ်နိုင်တာကအပြုသဘောဆောင်တဲ့ခြေလှမ်းဖြစ်ပါတယ်။တခြားရေးပေါ်ညီလာခံတွေခေါ်ဖို့မလိုတ
ဒီမှာအစိုးရအနေနဲ့ထိတိရောက်ရောက်ရေးယူနိုင်ဖို့ခိုင်မာတဲ့စုံစမ်းစစ်ဆေးမှုတွေပြုလုပ်ပြီးလူခွေးမဟာမင်းကြီးရုံးနယ်လေပွင့်ပွင့်လင်းလင်းပူပေါင်းဆောင်ရွက်နိုင်ရေးအတွက်လုံခြုံရေးကောင်စီကဇူလိုင်လအစီအစဉ်ထုတ်ပြန်ချက်မှာတိုက်တွန်းထားပြီးထိတိရောက်ရောက်ရေးယူမှုတွေရှိခဲ့ရင်ကောင်စီအနေနဲ့ ICC ကိုနိုင်ငံတကာပြည်မှုခုံရုံးတမန်မဟုတ်ပြစ်မှတ်ထားတံခါရေးယူမှုတွေချမှတ်မှုတွေပါဝင် ပုံမူပြင်ထန်တဲ့ဆုံးဖြတ်ချက်တွေကိုမြန်မာနိုင်ငံပေါ်ချမှတ်ဖို့စဉ်းစားနိုင်တဲ့အခြေအနေရောက်နိုင်တယ်လို့လည်းဖော်ပြထားပါတယ်ရှင်။ဒေါက်တာလာတန်းတင်ဆက်ခဲ့တာပါ။ဒီကနေ့ဇူလိုင်လ၄ရက်နေ့ဟာအမေရိကန်ပြည်ထောင်စုရဲ့240နှစ်ပြည့်လွတ်လပ်ရေးနေ့ဖြစ်ပါတယ်။လွတ်လပ်ရေးနေ့အထိမ်းအမှတ်ပွဲတွေခန်းနာတွေကိုအမေရိကန်နိုင်ငံသားတွေကရောကမ္ဘာအင်အားကြီးဒီမိုကရေစီန
မွန်ကဆက်သွယ်မေးမြန်းတင်ပြထားပါတယ်။ဗြိတိသျှအုပ်ချုပ်မှုအောက်ကနေလွတ်မြောက်လို့တဲ့မြောက်အမေရိကကိုလိုနီ73ခုကဒေါ်လာရေးစစ်ပွဲကို1985ခုနှစ်မှာစတင်ခဲ့ပြီးတဲ့နောက်1986ခုနှစ်ဇူလိုင်လ2ရက်နေ့မှာအဲဒီကိုလိုနီ73ခုကကိုယ်စားလှယ်တွေဖီလာဒယ်ဖီးယားမြို့မှာစုဝေးကျင်းပတဲ့ Continental Congress ညီလာခံကနေလွတ်လပ်ရေးရယူဖို့မဲခွဲဆုံးဖြတ်ခဲ့ကြပါတယ်။နှစ်ရက်အကြာဇူလိုင်လ4ရက်နေ့မှာတော့ Thomas Jefferson ပြင်ဆင်ရေးဆွဲတဲ့လွတ်လပ်ရေးနေ့ကြေညာစာတမ်းကိုအတည်ပြုခဲ့ကြပါတယ်။ဒါကြောင့်1986ခုနှစ်ဇူလိုင်လ4ရက်နေ့ကို American ပြည်ထောင်စုရဲ့လွတ်လပ်ရေးနေ့အဖြစ်သတ်မှတ်ပြီးတော့ American တွေပျော်ပွဲရွှင်ပွဲတွေဆင်နွှဲလာခဲ့ကြတာပါ။ဝါရှင်တန်မြို့တော်မှာဆိုရင်လေသီဆိုဖျော်ဖြေပွဲတွေမီရှူမီပန်းဖောက်ပွဲတွေကျင်းပပါတယ်1940ခုနှစ်ကစလို့ပြည်ထောင်စုအစိုးရကလွတ်လပ်ရေးနေ့ရုံးပိတ်ရက်အဖြစ်သတ်မှတ်ပေးထားတဲ့အတွက်ဒီနေ့မှာအမေရိကန်မိသားစုတွေစုဝေးတွေ့ဆုံကြချက်ပြုတ်စားတောက်ကြတာကလည်းအစဉ်အလာတစ်ခုလိုဖြစ်ပါတယ်အမေရိကန်ပြည်ထောင်စုဟာလူမျိုးပေါင်းစုံဘာသာပေါင်းစုံလာရောက်အခြေချနေထိုင်တဲ့နိုင်ငံတစ်ခုဖြစ်ပါတယ်ဖွဲ့စည်းပုံအခြေခံဥပဒေထဲမှာလည်းနိုင်ငံသားတိုင်းကိုတန်းတူအခွင့်အရေးခံစားခွင့်ပေးထားပါတယ်အမေရိကန်ပြည်ထောင်စုဖွံ့ဖြိုးတိုးတက်စေဖို့လာရောက်အခြေချနေထိုင်သူတွေရဲ့ကြိုးပမ်းဆောင်ရွက်မှုတွေအများကြီးပါတယ်လို့ပြည်သူ့အခွင့်အရေးလှုပ်ရှားသူတွေကအမြဲထောက်ပြကြပါတယ်။ဒါကြောင့်အမေရိကန်ပြည်ထောင်စုမှာနေထိုင်ကြတဲ့အမေရိကန်နိုင်ငံသားမြန်မာတွေရဲ့အမေရိကန်လွတ်လပ်ရေးရဲ့အနှစ်သာရကိုဘယ်လိုမြင်တယ်လဲ၊ခံစားတယ်လဲဆိုတာသိရအောင်လို့အချို့ကိုမေးကြည့်ပါတယ်။အရင်ဆုံးမြန်မာအမေရိကန်လူမှုရေးအသင်း BACR ရဲ့ဗဟုအဖွဲ့ဥက္ကဋ္ဌဒေါက်တာရိုဒင်းကာရဲ့လွတ်လပ်မှုအမြင်ကိုနားဆင်ကြည့်ပါ။လွတ်လပ်ခြင်းလွတ်လပ်မှုနဲ့တိုးတက်မှုကြော်ရှင်မှုဆိုတာဒီချိတ်ဆက်တို့တွဲပါနေတယ်ဆိုတဲ့ဟာကိုကျွန်တော်တွေ့ရပါတယ်အရင်ဝမ်းသာပါတယ်တချို့နေရာတွေမှာအသားရောင်ခွဲခြားမှုတို့ဘာသာရေးနည်းနည်းဖြိနှိပ်မှုတို့ရှိချင်ရှိမယ်ဒါပေမဲ့ဒါကတော့မပြောပါတော့တဲ့ဟာလို့ကျွန်တော်ဒီအမေရိကန်ပြည်ထောင်စုတစ်ခုလုံးနဲ့ရှင်းတဲ့အခါမှာတော့အဲ့လိုသုံးသပ်တယ်ဒီ1962အထိလောက်ကတော့ဒီအမေရိကန်ပြည်ထောင်စုမှာလဲအသားရောင်ခွဲခြားမှုအမျိုးမျိုးရှိခဲ့တယ်ဒါပေမဲ့ civil rights movement ဒီတန်းတူညီမျှအရေးတိုက်ပွဲတွေ1962ကျော်လာတဲ့အခါကျတော့အများကြီးဒီမှာဖိနှိပ်ထုတ်ချက်မှုလူဒန်းစားခွဲခြားမှုအသားရောင်ခွဲခြားမှုတွေကြားမှခွဲခြားမှုတွေမရှိဘူးလို့ကျွန်တော်သုံးသပ်ပါတယ်ဒီကဘာနဲ့ချီရင်တော့ဒီအမေရိကန်ပြည်ထောင်စုကတကယ်လွတ်လပ်ရေးအရသာကိုပြည့်ပြည့်ဝဝခံစားနေရတဲ့နိုင်ငံကြီးဒီသူရဲ့ပြည်သူပြည်သားတွေလည်းလွတ်လပ်ရေးအပြည့်အစစ်သားတော့အပြည့်ဝခံစားရတယ်လို့ကျွန်တော်မြင်ပါတယ်။လွတ်လပ်မှုကိုတန်းတူခံစားခွင့်ရှိတာကြောင့်တယောက်နဲ့တယောက်အပြန်အလှန်လေးစားမှုအပေါ်ပိုအလေးထားကြတယ်လို့မြင်သူကတော့မစ္စရီပြည်နယ်ကိုလံဘီယာမြို့မှာနေထိုင်တဲ့မတ်ဝေပါ။လွတ်လပ်မှုအရသာဆိုတာကတော့လူတဦးချင်းရဲ့ကိုယ်ပိုင်အခွင့်အရေးတွေဖြစ်တဲ့သူတစ်ပါးကိုထိခိုက်နှိမ့်နာမှုမရှိစေဘဲနဲ့လွတ်လပ်စွာပြောဆိုခွင့်တွေးခေါ်ခွင့်ရေးသားခွင့်ကိုယ်ွယ်ခွင့်
ဆာသဖြင့်အဲ့ဒါတွေကိုစိုးရင်ပူပန်ထိတ်လန့်ကြောက်ရွံ့နေစရာမလိုပဲနဲ့လုံဆောင်နိုင်တာဖြစ်တယ်လို့ယူဆတယ်အဲ့လိုအခွင့်အရေးတွေကိုလည်းလူတယောက်တည်းအတွက်မဟုတ်ပဲနဲ့အများပြည်သူအားလုံးတန်းတူအခွင့်အရေးအနေနဲ့ရနေကြတဲ့ဟာလွတ်လပ်မှုရတာစစ်စစ်ဖြစ်တယ်လို့လည်းမြင်တယ်ဥပဒေအတွင်းမှာနေထိုင်နေမယ်စီကံလိုက်နာမှုရှိနေမယ်ဆိုလို့ရှိရင်ကိုယ်စိတ်ထဲမှာလုံခြုံမှုရှိတယ
ပြောပါတယ်။မယ်လန်ပြည်နယ်ဂလန်ဘာနီမြို့မှာနေထိုင်တဲ့ကိုအမ်တူအောင်ကလည်းပတ်ဝန်းကျင်အတိုင်းဝိုင်းအစိုးရအထိကိုဖြစ်စေခြင်းလို့ပြောပိုင်ခွင့်လုပ်ပိုင်ခွင့်ရှိတဲ့လွတ်လပ်မှုကိုခံစားရတယ်လို့ပြောပါတယ်။ ဒီမှာတော့ကိုချစ်ချင်တဲ့အရာတစ်ခုပေါ့နော်။အခုမှကိုပြောချင်တဲ့အရာတစ်ခုကိုယ့်ရဲ့ခံစားချက်ကိုယ့်ရဲ့ပျော်ရွှင်မှုပဲဖြစ်ဖြစ်ကိုဘဝရဲ့တိုးတက်မှုပဲဖြစ်ဖြစ်ဘာနဲ့ကိုကြိုးစားပြီးတော့မှလွတ်လွတ်လပ်လပ်ပြောဆိုခွင့်ရှိတယ်။ဒီနိုင်ငံမှာတော့နောက်တစ်ခုကလွတ်လပ်ခွင့်ဆိုပေမဲ့လည်းကျွန်တော်တို့ကအစည်းနဲ့ကမ်းနဲ့လွတ်လပ်တဲ့အရာဒါအဲ့ဒါမျိုးကျ
ဲလုံခြုံရေးအစီအစဉ်တွေကိုစက်မှတ်ဆောင်ရွက်နေကြပါတယ်ရှင်။မဆင်းရမှုမှာရှင်ဆလပီနာဆင်ရမဲ့တဲ့ရင်လွန်မှာတော့ထိုင်းနိုင်ငံမြောက်ပိုင်းချင်းရိုင်ခရိုင်တဲကကြောက်လှိုင်ကူထဲမှာဆဲကြပျောက်ဆုံးနေတဲ့ထိုင်းကျောင်းသား၁၂ယောက်နဲ့နီးပြတို့ပါတဲ့ဘောလုံးဖွဲ့ကိုတင်းလာနေကပြန်ရှာတွေ့ခဲ့ရကြောင်းတကဘာလုံးကစောင့်ကြည့်နေသူတွေဝမ်းမြောက်ခဲ့ကြရပါမယ်။သူတို့ကိုကယ်ထုတ်နိုင်ဖို့အခက်အခဲတွေရှိနေပြီးမိုးကလည်းပိုကြီးလာနိုင်တဲ့အတွက်စိုးရိမ်နေရပါတယ်။အပြည့်အစုံကိုဒေါခင်မျိုးသက်ကပြောပြပေးမှာပါ။ဂျွန်လ23ရက်နေ့ကကျောင်းသားကလေး၁၂ယောက်နဲ့သူတို့ရဲ့နီးပြတို့ဟာဘောလုံးလေးချင်အပေးမှာချင်းရိုင်ခရိုင်တဲကတမ်လွန်နောင်နောင်ကူတဲကိုတောရောက်ခဲ့ကြတာဖြစ်ပြီးတီးထန်စွာရွာတဲ့မိုးကြောင့်ရေကြီးလာတာမို့ပြန်ပြေမထွက်နိုင်ကြပဲကူထဲမှာပိတ်မိနေကြတာဖြစ်ပါတယ်။ဇူလိုင်၂ရက်တနင်္လာနေ့မှာတော့သူတို့73ဦးစလုံးကိုဗြိတိန်နိုင်ငံဂူရင်းကယ်ဆယ်ရေးကောင်စီကဗြိတိရှရင်းကုန်သမား2ဦးဖြစ်တဲ့ Rick Stanton နဲ့ John Volanton တို့ပထမဆုံးရှားပြီးတွေ့ခဲ့တာပါ။သူတို့ကိုဂူရင်းကပတရားတောင်ပြန်လို့လူတိများတဲ့ကုန်းမြေနေရာကနေအတွင်းပိုင်းပေ650ကျော်လောက်အကွာမှာတွေ့ရှိခဲ့တာဖြစ်ပါတယ်။သူတို့အားလုံးဟာ9ရက်ကျော်အစာမစားရတဲ့အတွက်အာရုံချိနေနေကြပေမဲ့တိကျတန်ရာရသူတဦးပဲရှိပြီးအားလုံးတည်တည်ငြိမ်ငြိမ်ရှိတာတွေ့ရပါတယ်။သူတို့ကိုရှေးကုသမှုတွေပေးနိုင်ခဲ့ပြီးဖြစ်တယ်လို့အားဖြင့်အစားအစာနဲ့လိုအပ်တဲ့ပစ္စည်းတွေပါပေးနိုင်ခဲ့ပါတယ်။အားလုံးကိုအခုလိုပြန်ပြီးတွေ့ခဲ့ပေမဲ့သူတို့ကိုဂူပြင်ကိုကယ်ထုတ်လို့မရနိုင်သေးကြောင်းနဲ့ကဲထုတ်နိုင်ဖို့အတွက်ရေပောင်းများစွာကြာမြင့်နိုင်တယ်လို့ထိုင်းဆိုရကခံမှန်းထားပါတယ်။ကေဆယ်ကူညီအတွက်အနိကစောင့်ကြည့်အကူအညီပေးနေတဲ့ American အခြေစိုက် NCRC အမျိုးသား Green ကေဆယ်ကော်မရှင်တာဝန်ခံ Enma Maza ကဒီဘောလုံးဖက်ကိုကေဆယ်ရေးအတွက်အခက်အခဲတွေရှိနေတယ်လို့ပြောပါတယ်။ You can't just swim in especially up against a current.And through very tight locations, there's really no technology that exists to be able to say, oh, here, or run caves. And if you don't know that, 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 you don't know that.နောက်ဂူရင်းနေရာတော်တော်များများမှာလည်းရေကကြီးနေတာပါအဲဒါကြောင့်သူတို့ကိုကယ်ထုတ်ရေးဟာတိတ်ကိုရှုပ်ထွေးတဲ့လုပ်ငန်းမှာဂူပေါက်ကနေပြီးတော့ဝင်ကယ်ဖို့စဉ်းစားရတယ်လို့တစ်ချိန်တည်းမှာပဲသူတို့ရှိနေတဲ့နေရာရောက်အောင်တခြားဘယ်နည်းရှိမလဲဆိုတာကိုပါတွက်ကြရမှာပါဒီတဲ့ပိုဆိုးတာကမိုးလေဝသအခြေအနေပါပိုဆိုးလာမဲ့သဘောရှိနေပါတယ်နောက်ပြီးတော့တကယ်လို့ရေငုပ်သွားမယ်ဆိုရင်လည်းပေနှင်းနှဲလောက်သွားရင်ကိုအောက်ဆီဂျင်ဘူးကတုံးနေရတာဖြစ်ပြီးအတွင်းပိုင်းကိုဆက်သွားလေလေအခြေအနေကပိုပြီးတော့ဆိုးလေလေဖြစ်မှာပါဟုတ်ပါတယ်ဘောလုံးဖွဲ့ရောက်နေတဲ့နေရာဟာဂူပောက်ဝကနေအတွင်းကို2ကီလိုမီတာတမိုင်ကျော်ကျော်အကွာမှာရှိနေတာပါသူတို့ကိုကယ်ထုတ်နိုင်ဖို့အတွက်အခြေအနေအတော်များများပေါ်မှာမူတည်နေပြီးဒါရီကလည်းကြိုတင်ပြီးခံမှန်းလို့မရတာတွေဖြစ်နေတယ်လို့လည်းမာဇာကပြောပါတယ် Well that also depends entirely upon a number of factors that may be out of their control သူတို့ကယ်ထုတ်ဖို့ကြာမဲ့အချိန်ကိုတွက်ကြည့်မယ်ဆိုရင်ကြိုတင်မှန်းဆလို့မရနိုင်တဲ့အခြေအနေတွေအများကြီးပေါ်မှာမူတည်နေပါတယ်အဓိကကတော့သူတို့တွေရှိတဲ့နေရာဟာနောက်ထပ်ရေတက်လာရင်မြုပ်နိုင်မလားဆိုတာကိုကြည့်ရမှာပါ။ဒါကြောင့်လဲဆိုတော့မိုးကဆက်ပြီးတော့ရွာနေအောင်မှာမို့ဒီရေတွေကိုဘယ်လိုဆုတ်ထုတ်နိုင်မလဲ၊လွှဲထုတ်ပြစ်နိုင်မလဲဆိုတဲ့အပေါ်မှာမူတည်နေပါတယ်။တကယ်လို့ရေငုပ်ပြီးတော့ကဲမယ်ဆိုရင်တော့ဒါဟာတိတ်ကိုအနေရကြီးပါတယ်။သူတို့ကိုမကယ်ဆယ်နိုင်ခင်မှာတော့ဒေသအာဏာပိုင်တွေကသူတို့အတွက်စေဝါတွေ၊စားနပ်ရိက္ခာတွေနဲ့လိုအပ်တာတွေကိုပို့ပေးဖို့လိုပါတယ်။အဲ့ဒီဒေသရဲ့မုတ်တုံမှုအခြေအနေကဒီကူထဲမှာဆိုနိုဝင်ဘာလလောက်ထိရေကြီးနေနိုင်လို့ပါသိနေတဲ့ဘောလုံးအဖွဲ့သားတွေနဲ့ဆက်သွယ်နိုင်ဖို့အတွက်ကယ်ဆယ်ကူညီအဖွဲ့တွေက
ရန်ကျောင်းတွေကိုစမ်းစားပြီးလှုပ်ဆောင်နေကြတယ်လို့ပြည့်စင်မီနဲ့ဒါအလိုင်းတွေရောက်အောင်ပါလှုပ်ဆောင်နေကြတာပါမကြခင်မှာမိုးပိုးပြီးတီးထန်နေဆိုရဲမိုးလေဝသခံမှန်းချက်တွေကြောင့်ဘောလုံးဖွဲ့ရဲ့မိသားစုဝင်တွေဒါမကတကဘာလုံးကအခြေအနေကိုစောင့်ကြည့်သူတွေပါစိုးရိမ်နေကြတာဖြစ်ပါတယ်ဒေါက်ခင်မျိုးတက်ပါရှင် အခုတော့ကမ္ဘာဖလားဘောလုံးပွဲအကြောင်းသတင်းလွှာကိုတင်ဆက်ပေးပါဦးမယ်။ဇူလိုင်လ၃ရက်နေ့ကစားခဲ့ကြတဲ့ကမ္ဘာဖလားဘောလုံးရှုံးထွက်နောက်ဆုံးပွဲစဉ်တွေမှာဆွီဒင်နဲ့အင်္ဂလန်အသင်းတို့ကွာတာဖိုင်နယ်ပွဲစဉ်တွေကိုတက်သွားခဲ့ပါပြီ။မနေ့ကပွဲရည်ထဲမှာမြန်မာပရိသတ်တွေစိတ်ဝင်စားကြတဲ့အင်္ဂလန်နဲ့ကိုလံဘီယာအသင်းတို့အကြိတ်နဲ့ကစားခဲ့ကြတာနဲ့ပတ်သက်ပြီး
ဲ့တာပါဒီပွဲချင်းနေနဲ့ပတ်သက်ပြီးတော့ VOA မြန်မာပိုင်းမှာအကစားအစီအစဉ်ကိုတင်ဆက်နေတဲ့ကိုရန်နိုင်ရဲ့သဘောကိုမေးကြည့်ချင်ပါတယ်ကိုရန်နိုင်ရဲ့ဆွီဒင်နဲ့ဆွစ်ဇာလန်ပွဲဘယ်လိုသုံးသပ်ချင်ပါလဲချင်ရတော့မျှကြပါတယ်နှစ်ပင်းလုံးကချင်မျှတဲ့အစင်းမှာအနိုင်ဆုံးဆိုတာကတော့ဒီရတဲ့အခွင့်အရေးပေါ်မှာဟူတည်ပြီးတော့အဲ့ဒီဟာကိုအသုံးချနိုင်တဲ့လူကနိုင်သွားတာပဲဒီနှစ်ပင်းကတိတ်တော့မကွာပါဘူးဒါပေမဲ့ဆွီဒင်ကဒီပွဲမှာနည်းနည်းလေးတော့တာတယ်လို့တော့ထင်ရတယ်ဆွစ်ဇာလန်အတွက်ဆိုရင်တော့ကန်ဆိုးသွားတာပေါ့လေလူထိပြီးတော့ဝင်သွားတာကိုယ်သမားလည်းဘာမှမတက်နိုင်လိုက်ဘူးမားတယ်ဆိုတာကြာမကောင်းလို့ပဲပြောရမှာပေါ့ဟုတ်ကဲ့မနေ့တုန်းကရင်တမမနဲ့ကြည့်ရတဲ့ပွဲကတော့အင်္ဂလန်နဲ့ကိုလံဘီယာပွဲပါအချိန်ပြည့်သွားတဲ့အထိတကိုးစီတည်ရဖြစ်နေလို့အချိန်ပိုကစားနောက်ဆုံးမှာတော့ penalty နဲ့အဆုံးဖြတ်ပေးခဲ့ရတာအင်္ဂလန်က၄ဂို၃ဂိုနဲ့ကိုလံဘီယာကိုနိုင်ပြီးတော့ quarter final ကိုတက်သွားပါတယ်ဒီပွဲကိုရောကိုရနိုင်ဘယ်လိုသုံးသပ်ချင်ပါလဲကိုလံဘီယာနဲ့အင်္ဂလန်ချေညီတယ်လို့ထင်ပါလားကိုရနိုင်ချေညီတယ်လို့လည်းတစ်ဖက်ကပြောလို့ရပါတယ်ဒါပေမဲ့ score ဘိုင်းမှာတော့အင်္ဂလန်ဆင်းကတာတယ်အင်္ဂလန်ဆင်းကဒီဖိပြီးတော့ကစားနိုင်တယ်ကိုလံဘီယာကဒီခံစစ်ကိုအားပြုပြီးတော့ကစားတယ်ပေါ့လေသူတို့မှာအဓိကကစားသမားတစ်ယောက်ဖြစ်တဲ့ Hamas Rodriguez လည်းမပါတဲ့အခါကျတော့သူတို့ကနည်းနည်းလေးခံစစ်ကိုလည်းအားပြုကစားရတယ်အင်္ဂလန်ကလည်းဖိကစားနိုင်ခဲ့တယ်ဒါပေမဲ့အင်္ဂလန်ဘင်းကရှေ့တန်းမှာတော့တိတ်ပြီးတော့ဒီနေ့ပေါ်ရတဲ့အခြေဆက်မမိတယ်လို့ပဲပေါ့နော်မမိတော့သူအရင်ပွဲတွေလောက်တော့ဂိုးမမြူးခဲ့ဘူးပေါ့လေပြီးတော့ကိုလံဘီယာအတင်းဖြစ်နေတာလည်းပါတာပေါ့ဂိုးသွင်းရတာဟိုအတင်းငယ်တွေလောက်တော့မလွယ်ဘူးပယ်နယ်တီနဲ့တကူရတယ်နောက်ပိုင်းမှာဆက်မသွင်းနိုင်ခဲ့ဘူးဆက်မသွင်းနိုင်ပေမဲ့ဂိုးရပြီးတဲ့နောက်မှာလည်းသူတို့ကခံကံမှုကြိုးစားတဲ့ခါကျတော့တဖြည်းဖြည်းနဲ့ကိုလံဘီယာအင်္ဂလန်ဘက်ကိုပြန်ပြီးတော့ခြေပါဂိုးရဖို့ကစားနေတယ်ပို့ပြီးတော့ဖိကစားလာနိုင်ခဲ့တယ်ပေါ့ဒီပွဲမှာအဝါကတ်တွေတက်ခံရတာတော်တော်တွေ့ရပါတယ်ဆိုတော့ဒီပွဲကချမ်းတဲ့ပွဲလို့ပြောလို့ရမှာခင်ဗျာကျန်းတယ်လို့တော့လည်းပြောလို့မရဘူးဒါပေမဲ့အခုနောက်ပိုင်းကလည်းဘောလုံးသမားတွေကလည်းနည်းနည်းလောက်ထိတာနဲ့နည်းနည်းလောက်တွန်းပြီးတိုက်မိတာနဲ့ပဲဟိုလဲကြတာတော့ဘာလို့အဲ့လိုမျိုးတွေကလည်းဖြစ်တယ်ဒီပွဲအရင်ကျန်းတယ်လို့တော့ပြောလို့တော့မရဘူးဟုတ်ကဲ့ဒါဆိုရင်အင်္ဂလန်ကအခုနိုင်သွားတော့ quarter final ကိုရောက်ပြီအဲ့ဒီမှာဆွီဒင်နဲ့တွေ့မယ်ဆွီဒင်နဲ့အင်္ဂလန်ဘယ်တင်းကပို့ပြီးတော့ခြေသားမယ်ထင်ပါလဲကိုရနိုင်နှစ်တင်းကတော့အရင်ကြီးကွာတယ်လို့တော့ပြောလို့မရဘူးဆွီဒင်ကတော့ခံစစ်ပို့ပြီးတော့တောင့်တယ်ပို့ပြီးတော့မာမာထန်ထန်ကစားတဲ့အတင်းပေါ့လေဒီပုံမှာအင်္ဂလန်အတင်းနေနဲ့ဘလောက်တိုက်စစ်ဆင်ပြီးတော့ဒီရတဲ့အခွင့်အရေးကိုအပိုင်အသုံးချနိုင်တယ်မချနိုင်ဘူးဆိုတဲ့အပေါ်မှာပဲမူတည်တာပေါ့ပါမန်အားဖြင့်တော့ဆွီဒင်အတင်းကအင်္ဂလန်ကိုဒန်းတူခံနိုင်တယ်ဆိုတာထက်ကိုအင်္ဂလန်နဲ့ကစားတဲ့အခါမှာလည်းရလက်ကောင်းတယ်ညီရလေးရှိတယ်ကွယ်နိုင်ကျေးဇူးတင်ပါတယ်အခုတခါလန်ဒန်မြို့မှာရှိနေတဲ့ကိုထွန်းဆန်မင်းကိုမေးပြစီအင်္ဂလန်ကနိုင်သွားပြီဆိုတော့ပောင်းဝင်းကျင်မှာဘလို့တုံ့ပြန်မှုတွေကြားမြင်ရလဲခင်ဗျပောင်းဝင်းကျင်ကတော့အကုန်လုံးကတော့ကြော်ရတာပေါ့နော်ဒီနေ့ပါနဲ့တန်ရထွက်လာတဲ့နေရာတိုင်းပါပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအိုက်တန်ပါပဲလမ်းစုံလမ်းခွာတွေမှာပေါ့နော်ဒီလိုများပြီးရှိတဲ့ဒီပတ်တို့ဒီရဆန်တို့မှာတော့အများကြီးစုပြီးကြည့်ကြတယ်ဆိုတော့အင်္ဂလန်နိုင်ငံနဲ့အကုန်လုံးကကြော်ရတာပေါ့နော်ဟုတ်ကဲ့ကိုထွန်းဆန်မင်းဒီပွဲကိုဘလို့မြင်ပါလဲအင်္ဂလန်ကပို့ပြီးတော့ခြေတားတယ်လို့ထင်ပါလားအင်္ဂလန်အသင်းကဆန်ရှင်းဆုံးနဲ့အကောင်းဆုံးတစ်ခါပါပဲကိုလံဘီယာအသင်းကတော့ဝါကတ်ပြုကြမှာမြင်ရတယ်ကွယ်ကျန်းနေပေါ့နော်သူတို့ရဲ့အဝင်ရကျန်းနေအခွင့်အရေးမပေးဘူးပေါ့နော်တခုဆိုရင်သူကအတိုက်ကတ်လေးနဲ့သူရင်ဆိုင်ရတယ်ပေါ့နော်ဟုတ်ကဲ့လန်ဒန်ကကိုထွန်းဆန်မင်းကျေးဇူးတင်ပါတယ်ခင်ဗျာကိုကျော်အောင်လင်းဆက်တဲ့မြင်မြင်ထားတာပါဒုတိယပိုင်းနိုင်ယူဝက်မှာတော့အင်္ဂါညဒိုက်ရိုက်လေးလိုင်းအစီအစဉ်ကိုပြန်လည်ထုတ်လွှင့်ပေးသွားဖို့ရှိပါတယ်ရှင်VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို9ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနက်ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနှာစင်နိုင်ပြီးဒီအစီအစဉ်ကိုမနက်7နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို7 69နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။
ညပိုင်း 9:00 ကနေ 10:00 အထိအစီအစဉ်ကိုတော့လိုင်းဒို 19.25 32 နဲ့စနေတနင်္ဂနွေမှာလိုင်းလက်မီတာ 190 ကပါခန်းယူနားဆင်နိုင်ပါတယ်။ဒီည 9:00 အစီအစဉ်ပြီးပြီးချင်းည 10:00 မှာလိုင်းဒိုမီတာ 25.32 နဲ့လိုင်းလက်မီတာ 190 ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွင့်မီတာ kHz အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။မင်္ဂလာမနက်ခင်ဗျာရှင် VOA American တန်ခါနေဗုဒ္ဓဟူးနေ့မနက်ပိုင်းအစီအစဉ်တွေကိုမနက်9:00နာရီထိဆက်ပြီးလိုင်းဒိုမီတာ24 40နဲ့58တို့အပြင်လိုင်းလက်မီတာ190 kHz 1905တို့ကနေလဲထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။ဒုတိယပိုင်း나이ဝက်မှာနားဆင်ရမယ့်ဓာတ်ရိုက်လေးလိုင်းပြန်လဲထုတ်လွှင့်တဲ့အစီအစဉ်မှာတော့အနည်းဆုံးဖြစ်နိုင်ခြေကနေစဆွေးနွေးပြီးတော့မှပြီးဆိုးနေတာတွေထက်တာတွေကိုနောက်မှဆွေးနွေးမယ်ဆိုတဲ့ပုံစံနဲ့ရှင်းကပ်နေတာကိုတွေ့ရတယ်။အပြည့်အစုံကိုနောက်ပိုင်းမှာနားဆင်ရပါမယ်။ဒါအပြင်ကမ္ဘာသတင်းမီဒီယာတွေကမြန်မာနိုင်ငံအကြောင်းစောင်းပါကောက်နှုတ်ချက်နဲ့အင်္ဂလိပ်စာသင်ခန်းစာအစီအစဉ်တွေကိုလည်းနားဆင်ရဖို့ရှိပါတယ်။အခုအရင်ဆုံးတော့ကမ္ဘာသတင်းမီဒီယာတွေထဲမှာဖော်ပြနေတဲ့မြန်မာနိုင်ငံအကြောင်းဆောင်မတွေကိုမူရင်းအပေါ်မပြည့်တင်ဆက်ပေးထားပါရဲ့ရှင်။တရုတ်နိုင်ငံရဲ့အဆိုပြုချက်ရိုဟင်ဂျာပြဿနာအဖြေရှာဖို့တွန်းအားဖြစ်စီတယ်ဆိုတဲ့ခေါင်းစဉ်နဲ့ဇူလိုင်လ3ရက်နေ့ထုတ် Global Times မှာဂီဟွန်လျန်ဂီတာထားတဲ့ဆောင်မကိုပထမဆုံးကောက်နှုတ်တင်ပြလုပ်ပါရဲ။ဇွန်လကုန်ပိုင်းကမြန်မာနိုင်ငံအတိုင်းအမြင်ခံရုံးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးကျော်တင်ဆွေ၊ဘင်္ဂလားဒေ့ရှ်နိုင်ငံသားရေးဝန်ကြီး AH မာမုဒ်အလီတို့တရုတ်နိုင်ငံတော်ကောင်စီဝင်လည်းဖြစ်နိုင်ငံသားရေးဝန်ကြီးလည်းဖြစ်တဲ့ဝမ်ယီနဲ့ပေကျင်းမြို့မှာတွေ့ဆုံခဲ့ပြီးရိုဟင်ဂျာပြည်ထနာဖြေရှင်းရေးနဲ့ပတ်သက်လို့ပွန့်ပွန့်လင်းလင်းအမြင်ချင်းဖလှယ်ခဲ့ကြပါတယ်။ဒီဆွေးနွေးပွဲမှာတရုတ်ကတင်ပြခဲ့တဲ့အချက်၄ချက်ကိုသဘောတူညီခဲ့ကြပါတယ်။တရုတ်ကတင်ပြခဲ့တဲ့အဆင့်၃ဆင့်ပါကမ်းလှမ်းချက်ဟာမြန်မာနဲ့ဘင်္ဂလားဒေ့ရှ်နှစ်နိုင်ငံလုံးလက်ခံနိုင်မယ့်အဆိုပြုချက်ဖြစ်ပြီးရခိုင်ပဋိပက္ခကိုဖြေရှင်းရမှာအပြုသဘောဆောင်တဲ့အခန်းကဏ္ဍကပါဝင်မယ်လို့ဆောင်းပါးရှင်ကဆိုပါတယ်။ရိုဟင်ဂျာရေးဟာရှုပ်ထွေးသလိုဖြေရှင်းမှုလည်းခက်ခဲပါတယ်။လောလောဆယ်ရခိုင်ပြည်နယ်မှာလုံခြုံရေးနဲ့တည်ငြိမ်အေးချမ်းရေးပြန်လည်ရယူဖို့လိုအပ်နေတယ်လို့နောက်တစ်ဆင့်မှာရိုဟင်ဂျာဒုက္ခသည်တွေပြန်လည်နေရာချထားပေးဖို့ဖြစ်ပြီးရေးရှိမှာရခိုင်ဒေသကပြည်ထနာရဲ့အရင်းမြစ်ကိုဖြေရှင်းဖို့ဖြစ်ပါတယ်။တရုတ်နိုင်ငံရဲ့အဆင့်30ပါအဆိုပြုချက်ဟာဒီပြည်ထနာကိုအခြေခံကြကြဖြေရှင်းနိုင်ပါလိမ့်မယ်။ပထမအဆင့်ကအပြည့်ခံရဆဲပြီးဒေသခံပြည်သူတွေအတွက်လုံခြုံစိတ်ချရတဲ့ပတ်ဝန်းကျင်အခြေအနေတစ်ခုပြန်လည်တည်ဆောက်ပေးဖို့ပဲဖြစ်ပါတယ်။ဒုတိယအဆင့်မှာတော့ဒုက္ခသည်တွေစီစစ်လက်ခံပြန်လည်နေရာချထားရေးအတွက်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့ဖြစ်နိုင်ခြေရှိတဲ့နည်းလမ်းတွေကိုဆွေးနွေးကြဖို့နဲ့ဒီလိုဆွေးနွေးရမှာနိုင်ငံတကာအတိုင်းဝိုင်းကလည်းပံ့ပိုးကူညီဖို့လိုအပ်ကြောင်းဖော်ပြထားပါတယ်။ဒေတာရင်းတိုးတက်မှုကိုဖော်ဆောင်ပြီးပဋိပက္ခတွေရဲ့အရင်းမြစ်ပြဿနာကိုအမြင့်ဖြတ်ဖြေရှင်းဖို့လိုတယ်ဆိုတဲ့တတိယအချက်ကတော့အခက်အခဲဆုံးဖြစ်တယ်လို့ဆိုပါရစေ။ဒီအချက်၃ချက်ကိုအကောင့်ထည့်ဖော်ဆောင်ရဖို့မြန်မာနိုင်ငံနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတို့အကြားဆွေးနွေးကြဖို့လိုပါမယ်။ဒီလိုအကောင့်ထည့်ဖော်ရမှာလဲတရုတ်နိုင်ငံအနေနဲ့အရေးပေါ်အကူအညီတွေပေးသွားမှာဖြစ်တယ်လို့ပြန်လည်တည်ဆောက်ရေးမှာလဲကူညီသွားမှာဖြစ်ပါတယ်မြန်မာနဲ့ဘင်္ဂလားဒေ့ရှ်တို့ရဲ့အိမ်နီးချင်းနိုင်ငံဖြစ်တဲ့တရုတ်နိုင်ငံအနေနဲ့ရိုဟင်ဂျာရေးဖြေရှင်းဖို့ပါဝင်တင်ကြောင်းနဲ့ဒါဟာတရုတ်နိုင်ငံအနေနဲ့နိုင်ငံတကာအရေးမှာတာဝန်ယူမှုရှိကြောင်းပြသရလဲရောက်တယ်လို့စောင်းပါးမှာရေးသားထားတာကိုဖတ်ရှုရပါတယ်ဆက်လက်ပြီးစစ်တပ်ကအာဏာစုပ်ကင်ထားတာဟာရိုဟင်ဂျာပြည်ထနာဖြေရှင်းဖို့အတားအဆီးဖြစ်နေတယ်ဆိုတဲ့ခေါင်းစဉ်နဲ့ဇူလိုင်လ3ရက်နေ့ The National မှာ Jamie Prentice ရေးသားထားတဲ့ဆောင်းပါးကိုကောက်နှုတ်တင်ပြလိုပါတယ်။မြန်မာနိုင်ငံမှာအာဏာစုပ်ကင်ထားတဲ့စစ်တပ်အောက်ရိုဟင်ဂျာလူနည်းစုအပေါ်နှိမ်ပယ်နှိပ်စက်မှုတွေရှိနေသေးတာဟာဒုက္ခသည်ပြည်ထနာဖြေရှင်းရမှာအတားအဆီးဖြစ်နေတယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်ကထုတ်ဖော်ပြောတယ်လို့ဆောင်းပါးကိုအစချီထားပါတယ်။ဒုက္ခသည်တွေပြန်လည်နေရာချထားရေးအတွက်ကုလသမဂ္ဂနဲ့မြန်မာနိုင်ငံကြားပြင်းပြင်းထန်ထန်သဘောထားကွဲလွဲနေချိန်မှာပဲဒီကိစ္စမှာစစ်တပ်ကတာဝန်အပြည့်အဝရှိတယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတရက်စ်ကပြောပါတယ်။စစ်တပ်ကအာဏာရှိနေစေဖြစ်ပြီးနိုင်ငံတကာကစစ်တပ်ကိုဖိအားပေးဖို့လိုကြောင်းလည်းဆောင်းပါးမှာဖော်ပြပါရှိပါတယ်။နေရရင်ပြန်နိုင်ဖို့နဲ့ခွဲခြားဆက်ဆံတာတွေမရှိဘဲမြန်မာနိုင်ငံတွင်နေထိုင်နိုင်ကြဖို့ကဒုက္ခသည်တွေရဲ့ကိုယ်ပိုင်ခွင့်ရေးဖြစ်ပါတယ်။ဒါကိုမြန်မာအစိုးရနဲ့အထူးသဖြင့်စစ်တပ်အနေနဲ့နားလည်သဘောပေါက်ဖို့အရေးကြီးတယ်လို့ Mr. Guterres ကပြောပါတယ်။ရိုဟင်ဂျာတွေကိုအပြည့်အဝမကာကွယ်ပေးဘူးလို့ဝေဖန်ခံနေရတဲ့ဒေါအောင်ဆန်းစုကြည်ကိုအပြစ်တင်တဲ့သဘောမပါပေမဲ့စစ်တပ်ကလက်ရှိအာဏာရှိနေစေဖြစ်တာကြောင့်အခြေအနေတွေကိုသုံးသပ်ဖို့ခက်တယ်လို့လည်းဆိုပါတယ်။ဘာပဲဖြစ်ဖြစ်အစိုးရအနေနဲ့လူခွင့်ရေးကိုလိုက်နာပြီးရှေ့လျှောက်
Myanmar nexet da ri ko ka kwe bo po mo lou saung ya ma phit pi Rohingya dukkha de ri bekin long chong swa niyat pyan nai yi twe Myanmar so ya si ga te cha de gadi tuk khu lo at de lo le Mr. Guterres ka pyo twa chaung yee ta tha ra ko phat shu ya ba de shin ဒီနေ့မှာပါသားရဲ့ဗုဒ္ဓဟူးနေ့မနေ့ပိုင်းစီစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်အခုတော့မနေ့ခင်းတိုင်းနားဆင်နေကြအမေရိကန်သုံးအီဒီယမ်အင်္ဂလိပ်စာသင်ခန်းစာကိုနားထောင်ဖို့အလှည့်ရောက်ပါပြီဒေါ်လလတန်းစီစဉ်တင်ဆက်ပေးထားပါတယ် Achilles heel. Surabepipare A C H I L L E S Achilles Garo Luname H E E L Heel Garo Chipano Pipare Dajon Sakabai Kulunye Taye Dibe Garo Achilles ye Chipano Boshi Achilles Sodugaro Shay Shingari Chibuin Damamho Tamansa Udrigo Papuin Dijamaba Greek dandai ma Achilles ye migin phit du ga tu tang ye go chi phnaw kan ni kain bi sticks so de mye the go hnit de kha ma ye thi de ni ya a lo ma Achilles go be du ga ma an de ye ma pyu nai de de go lo myo tu ma shi ka ba de da bi me tu migin le ne kain tha de phnaw ni ya ma ro ye ma thi de twe a ri de ni ya ma ro thi yin no tu go a tet an de ye pyu nai na bo shin she hong ka bya sia ji ho ma ye ဤရက် ကြပြာမှာ ထိုဂျန် စစ်ပွဲများတွင် အာကီလီစ် ရဲ့ စစ်ပွဲ အောင်မြင်မှုတွေကြောင်း တန်တာကြီး ဖွဲ့ဆိုထားတာဖြစ်ပါတယ် တိုက်ပွဲစစ်စစ်မှာ အောင်မြင်ခဲ့ပြီး ဘယ်သူကမှ သူ့ကို အသက် အန္တရာယ် မပြုနိုင်ပေမဲ့ နောက်ဆုံးမှာတော့ စစ်သူကြီး ပါရစ် က အာကီလီစ် ရဲ့ အကာအကွယ်မဲ့တဲ့ ခြေဖနောက်ကို ညှားနေပြင်းတဲ့အခါ အာကီလီစ် အသက် ဆုံးရှုံးရတဲ့ တန်တာကြီးပါ ဒါကြောင့် လူတဦးဟာ ဘယ်လောက်ပဲ ပြေဆုံးဘယ်လောက်ပဲအာနာရှိရှိဘယ်လောက်ပဲဘယ်သူကမှမထိနိုင်ဆိုပေမဲ့လို့လေလူတိုင်းမှာပြုတ်ညံ့ွက်တစ်ခွက်တော့ရှိစမြဲပါအဲ့ဒါကိုအာကီလီစ်ဟီးလ်တို့ရည်ညွှန်းပြောလို့ရှိပါတယ်ဒီအသုံးအနည်းပတ်သက်လို့ဂျော့ဂျ်ဂရိုးပီးတဲ့ဥပမာကိုနားဆင်ကြကြရအောင် Many people don't know this, but Henry's inability to see another person's point of view is his Achilles heel. လူအများကတော့မသိကြဘူးလေဒါပေမဲ့လို့ဟင်ရီရဲ့တခွက်တည်းရှိတဲ့ပြညာကွက်ကတော့တခြားလူရဲ့အမြင်ကိုလက်မခံနိုင်တဲ့အချက်ပါပဲလို့အဓိပ္ပာယ်ရပါတယ်ဥပမာကိုနောက်တစ်ခေါက်နားဆင်ကြကြရအောင် Many people don't know this, but Henry's inability to see another person's point of view is his Achilles heel. လူတွေအသိမသိကြတဲ့လူတူဦးရဲ့ပြညာကွက်ကိုရည်ညွှန်းပြောခြင်းဘယ်လိုပြောမလဲ Achilles heel. လို့ပြောလို့ရပါတယ် ဒေါ်လာလာတန်းစီစဉ်တင်ဆက်တဲ့အင်္ဂလိပ်စာသင်ခန်းစာစီစဉ်ပြီးမှာတော့အင်္ဂါညဒရိုက်လီလိုင်းစီစဉ်ကိုပြန်လည်ထုတ်လွှင့်ပေးသွားပါမယ်။ပြည်အောင်စုညီငယ်ညီလာခံ22ရာစုပင်လုံတတိယကျင်းအစည်းအဝေးကိုလာမယ့်ဇူလိုင်လ17ရက်ကစလို့9ရက်ကြာနေပြီးတော့မှကျင်းပမယ်လို့အစိုးရကအကြေညာထားပါတယ်။အကြေညာရက်ရွှေ့ဆိုင်ပြီးမှကျင်းပဖြစ်တော့မယ်ဒီညီလာခံနဲ့အနာဂတ်ညီငယ်ရေးအလားအလာပေ
ပါခင်ဗျာဒီရိုက်တဲ့လေလိုင်းစီစဉ်ကကြိုးစားပါတယ်ကျွန်တော်တို့ဒီကနေ့ဆွေးနွေးကြမယ့်အကြောင်းအရာကတော့23ရာစုပင်လုံညီလာခံတတိယကျင်းအစည်းအဝေးကိုလာမယ့်ဇူလိုင်လ17ရက်ကစပြီး9ရက်ကြာနေပြီးတော့မှကျင်းပမယ့်အကြောင်းနိုင်ငံတော်အတိုင်ပင်ခံရုံ Facebook စာမျက်နှာမှာညီညာထားပါတယ်အချင်းချင်းရက်ရွှေဆိုင်ပြီးမှဖြစ်လာခဲ့တဲ့ဒီညီလာခံနဲ့နောက်ပြီးတော့ဒီမြန်မာနိုင်ငံရဲ့အနာဂတ်ညီညာရေးအလားအလာတွေအပေါ်ကိုဆွေးနွေးကြမှာဖြစ်ပါတယ်ဒီကနေ့ပင်နိုင်ဆွေးနွေးပေးကြမယ့်ပုဂ္ဂိုလ်တွေကတော့ရှမ်းတန်တော်စင်တရင်ဌာနကိုတည်ထောင်ခဲ့သူလည်းဖြစ်
Nabido, UNFC, Puya, Yoga, Lepi, ENC, Puya, to the Dream Mulepite, Utunzo, Pipare, General Promazo, Ukonsango, Lilai Mogo, Pekojama, Ukonsai. Okay, Yavari, okay, Ukonsai, a cool lava. Okay, Mingalava, come here. The Nasati Azu, Pinlo, Nilagana, Kutatia, Jay, to get Jimba Jitome, but not dear Winting Alabi Bo, so that you know, Piotr, where do I? အချင်းချင်းကျင်းပဖို့အတွက်ရည်တည်ရှေ့ဆန်းပြီးတော့မှအခုလို့ဖြစ်လာခဲ့ပြီးတဲ့နောက်မှာအခုလည်းမတရားသေးတာကဘယ်အဖွဲ့တွေပါမလဲဟိုအန်စီလက်မှာမထိုးသေးတဲ့အဖွဲ့တွေကဘယ်အဖွဲ့တွေကိုဖိတ်မလဲဆိုတာမသိရသေးပါဘူးဆိုတော့ဥက္ကဆိုင်ဘာလို့မြင်မိတယ်လဲဥက္ကဆိုင်လည်းဒီဆွေးနွေးပွဲတွေမှာလီလာသူအနေနဲ့ပဲဖြစ်ဖြစ်ပါဘောအဖွဲ့စီတစ်ခုကိုကိုးစားပြုလို့ပဲဖြစ်ပါတော့ဟို
Chabroma, Kuki, Bin, Bidong, Ninja, Yilakom, Chimpam, and Jang Yin out of Valley, so the Koyamatoya moves today. The Atuya Beta, Town Suchen, the Patet Roma, the Achine, Yamroma, Swinu, Pisa, Mapile, Kajaro, the Mapile, Machi, Kambroma, Akuki. มันเป็นปัญหาอย่างนี้นะครับเนาะไอ้เราดีนอกซ้อมมาเป็นชุดอะไรก็ดีนับเพื่อสรุปงานนี้นะครับอีกหนึ่งเราไม่ได้เรียกกิจกรรมไปสักเรื่องนึงเลยสรุปสิ่งที่เน้นใช้ยี่ละครเช่นนั้นมาบอกคุณเช่นเราเลือกเป็นอะไรเราดูอะไรกันที่ใช้ตัวตัวบุตรเอ้ยอุบมาสรุปสิ่งนี้ดี ยันดูเย่ก็จะเกี่ยวกับการตัดจิ๋วใช้กรมะไม่ยากวิสุลุชินีอีตักุสเทเลตันยูเนสตาซึ่งเย่วันจะมาชีเรตตะสักครั้งหนึ่งเอียนตัดนะอีตักสักครั้งหนึ่งปีเรขาจรมะชีเดียร์ยังอ่านสิบละบังจรมะอีตักจิ๋วเปียงไปกับกองเฮ่เอรีตุยขอเนี่ยแต่ตัวดีคนมาทุยยาวิสุลุติสาวตัว โอ้เห็นมาทุยยาวิสุลุติสาวตัวโจหลาลายตัวมาดีด้วยรักกันสาเหตุเอ็มบุญยิ่งมาโอเคคุณท่านเจ้าสุดมาเลยฉะนั้นอุยทองเลยตะขาเลยมีกุ้งแบบมีจมาเลยอุยทองมีงาวบลูชีสเลยฉะนั้นรู้เองจริงๆเปล่าบ้างฉะนั้นอันนี้เดียวอย่างนั้นโอ้ดีโลแค่ตั้งนานเลยบ่เนาะช่วยเด็กเจนเด็กเจนช่วยได้มาดีโลแค่ตั้งนานเลยก็ไม่เมื่อสุดาการ์ ไปดีรอมาทำรูปเลยมาทำรูปสุดาก็ดีมาชีวิตปงจังโอ้บ่เนาะจันรู้ดีดีเนี่ยยี่ด้วยเนี่ยยี่ด้วยสุนีจาร์เลยสุนีบัวมาปนมาอุดรเลยเนี่ยที่ข้าอยากจะทำเลยที่ข้าอยากจะทำเลยสุดาก็ในงานยี่กิจการสุนีบัวด้วยสุนีบัวด้วยจันรู้ยังไม่คิดจะเป็นเนี่ย บิคายาเซทามะไอ้อดีตบุตรที่จ้างเรื่องตั้งมาปีเดียวเอ็นซีเอโซปีเดียวจันรู้ยังละไรนะไม่ทราบจะโชว์ปีเดียวจันรู้อะไรโชว์ปีเดียวบิคายาปีเดียวขาดอะไรมาในงานอีสุนเวก็ตาวันหัวตัวเมื่อสุราอียาการอยู่วิยาว่าบ่หนังจ้างบ่หนออะไรมาในงานอีสุนเวเนี่ยทำมาอะคุณเบทียังมีเบลสุยจันรู้ เพื่อด้วยส่วนเลยที่สามเนี่ยประเดี๋ยวแต่ในนั้นเนี่ยก็ยังพูดดีกันเลยประเดี๋ยวสิ่งกูรู้จักเนี่ยที่มันเนี่ยประเดี๋ยวสิ่งกูจังรู้ยาวชิ้นเนี่ยแต่ละกูพี่เจเร่อุบัติเหตุส่วนใหญ่เล็กน้อยเลยโอ้นักกูอู้เนี่ยเวลาเทิดตาเพื่อด้วยส่วนละข้อเชื่อยืนรู้น่าเลยท่าเรื่องนี้ท่าเลยทีเดียวเพื่อด้วยส่วนละข้อเชื่อยืมเขากูคนมาทั่วผู้ด้วยคนมาทั่วชิ้นอ่าวคนมาทั่ว ผู้ด้วยจันรู้ว่าดูดูว่าเนาะดูดูว่าดีกูเจด้ากูเนี่ยมีมากูเป็นอุจจคุณเนี่ยดีอาณาบ่เนาะรู้ตั้งว่าอาณาเคยมุ่งเรื่องชีวิตสมัยกูเพื่อเรื่องข้อเลยสุราอุนาร์ก็ได้ข้ามาเพื่อเรื่องบูตัวกูสุราอุนบ่ตูตัวเลยบ่แล้วกูที่เกิดอะไรก็แล้วมาเราสุยาเนี่ยจำรู้ว่าดีเพื่อดีดอมกูอันนี้มาเกี่ยวบ่ ตำราก็เล่าข่าวเรื่องนี้ตำรวจอะไรพาไปที่เล่าข่าวอะไรแบบนี้ทั้งสิ้นเลยบ่เนาะดีใจเลยมาฉะนั้นเราดีแต่ในนั้นในการพูดเนี่ยสุยาเนี่ยจะมาสื่อสารเนี่ยชัดด้วย
เออเปรียบเนาะที่เทคนิคเนี่ยอพ่อฤาชื่อแหละชื่อแหละขาจ้ะတော့အမင်းဒီမတူတာကွဲပြားတာယုံကြည်မှုမရှိတဲ့ကိစ္စတွေလည်းဒီဟာကတွားအပြန်လုံးပြန်ထိုးပြီးတော့သူတို့တည်ဆောက်နိုင်နေပေါ့เนาะအဲ့တော့ဟုတ်ပြီအဲ့ဒီအနေထားရောက်တဲ့အခါအမှန်ကဒီအစိုးရလက်ထက်မှာကောင်းစားစုကြည်တို့ အရင်အစိုးရလက်ထက်ကလုပ်ထားတဲ့နိုင်ငံကဒီဖြစ်ရောက်နေဖြစ်ရဒီဖြစ်ရောက်နေကြောင်းနေရဆိုရင်တမတို့ဒီဖက်ဒရယ်သွားမယ်ဆိုတာမှာယူရတူညီသွားပြီတူညီသွားတဲ့ဆိုတဲ့အခါကျတော့ဖက်ဒရယ်ကိုဘယ်လိုနားလည်ကြကြလဲဆိုတဲ့ဥစ္စာကိုနှစ်ဖက်နားလည်အောင်အရင်ဆုံးကြိုးစားဒီဟာကိုနားလည်မှုအပေါ်မှာအခုလက်ရှိဖွဲ့စည်းပုံအခြေခံဥပဒေကိုတမတို့အဲဖက်ဒရယ်နဲ့တိုက်အောင်ဘယ်လိုပြင်ဆ
အဲ့လိုဆင်းရဲသွားလို့ရှိရင်ဒီကျွန်တော်တိုးတက်မှုလည်းများစားမယ်နောက်ရှင်းလဲရှင်းမယ်အဲ့ဒါတွေရပြီဆိုတဲ့အခါကျတော့မှရှင်းရှင်းလန်းချောင်းကိုသူ့ဖွဲ့ပြီးအခြေခံဥပဒေဖမ်းမှတ်ထားတဲ့အချိန်လုပ်မယ်ဒီဟာကဟိုဒီအခုသွားတဲ့နိုင်ငံရေးလမ်းကြောင်းကပို့ပြီးတော့เนาะပို့ပြီးတော့ဒီတက်ပြက်ဖြစ်ခြင်းရှိမယ်ပို့ပြီးတော့အောင်မြင်မှုကိုလည်းရနိုင်မယ်ပေါ့အခုအနေထားကအဲ့ဒီ document အချင်းချင်းလေးမရှိဘူး။ဒါကြောင့်ဒီဟာကတော့ဟိုပြဿနာတွေကတော့မကြာခဏတွေ့နေအောင်မယ်လို့ကျွန်တော်ကတော့သုံးသပ်ပါတယ်။ဟုတ်ကဲ့။ကျွန်တော်ဥထွန်းစောကိုလည်းလေးလိုင်းမှာဖိတ်ခေါ်ချင်ပါခင်ဗျာ။ဥထွန်းစောကလည်းဒီနေရာမှာဟိုအဓိကကြားတဲ့အဖွဲ့အစည်းနှစ်ခုဖြစ်တဲ့ UNFC နဲ့ ANC လို့အဖွဲ့တွေကိုကိုစားပြုနေတဲ့ပုံကိုဖြစ်တော့ဥထွန်းစောတို့ကအခုဒီလာမယ့်၁၇ရက်နေ့မှာစတင်မယ်လို့သူတို့ပြောထားတဲ့ဒီညီလာခံမှာတက်ဖြစ်မလား။ဒီညီလာခံစောစောပြောခဲ့သလိုမစားပြစ်နေတဲ့ဟိုအကြောင်းအရာတွေကမှဘာတွေကများအဓိကအကြောင်းအရာခံနေရလဲစောစောဦးရဲထွန်းတို့ဦးခွန်ဆိုင်တို့ဆွေးနွေးသွားတဲ့အချက်တွေကြောင့်လားဟိုပြောဆွေးနွေးပါအောင်ဟိုအဓိကကတော့တက်ဖြစ်လားမတက်ဖြစ်ဘူးလားအရင်ပြောပါအောင်ဟုတ်ကဲ့အဓိကကျွန်တော်ဒီနှစ်ချက်ပေါ့နော်ပထမအနေနဲ့ပြောချင်ပါတယ်အတိတစ်ချက်ကတော့ဒီပြီးခဲ့တဲ့နှစ်မေလမှာလုပ်ခဲ့တဲ့တတိယစုပင်လုံဒုတိယအစည်းအဝေးမှာပြစ်ဆိုခဲ့တဲ့ package D ဆိုတာရှိတယ်အဲ့ဒီမှာအတူအဘက်ကသမ္မတတခုရဲ့ရှိရင်ခွဲမထည့်ရမှုဆိုခိုင်ထားတယ်ဒီဘက်ကကျွန်တော် ACL လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်စွန်လရဲ့ဖွဲ့စည်းရေးဘက်ကကိုပိုင်ပြတ်တန်းကွင်းနဲ့ပြည်နယ်ဖွဲ့စည်းပုံခြေကဥပဒေရေးဆွေးရမှုဆိုတာရှိတယ်ဒီနှစ်ခုအပေးယူမတက်ခဲ့ကြဘူးအဲ့ဒါကြောင့်ပြစ်ထုတ်ခဲ့တယ်အခုဒီချိန်မှာဒီဟာကိုမဆွေးနွေးဘူးပေါ့နော်အနည်းဆုံးဖြစ်နိုင်ခြေကနေစဆွေးနွေးပြီးတော့မှပြစ်ထုတ်နေတာတွေခက်တာတွေကိုနောက်မှဆွေးနွေးမယ်ဆိုတဲ့ပုံစံနဲ့ရှင်းကပ်နေတာကိုတွေ့ရတယ်ခုနကအကြံခိုက်တန်လည်းပြောသွားတာတွေ့ပါတယ်ဆိုဒီဟာကပါလဲဆိုတော့SCA လုံးတုံးကဦးသိန်းစိတ်ဆိုရရဲ့ UPWC နဲ့ SCCD ညနိုင်တုံးကဥပမာလိုဖြစ်နေပြီ။လွေတော်ကိုအရင်ဆွေးနွေးပြီးခက်တာကိုနောက်မှဆွေးနွေးမယ်ဆိုပြီးခြံထားကြတယ်။ခက်တာတွေကိုခြံထားရင်းနဲ့ခက်တာတွေကအများကြီးဖြစ်လာပြီးတော့အပြေရှားဖို့ခက်ခဲတဲ့အနေအထားနဲ့ရင်ဆိုင်ခဲ့ရတယ်။နောက်ဆုံးမှာဆင်ကောင်ကြီးအမိကြမှာတစ်ဆိုသလိုပြုတ်ဖြစ်ခဲ့တယ်။လက်ရှိနိုင်ငံရေးဆွေးနွေးမှုပုံစံတည်းမှာအခြေခံရမယ့်နိုင်ငံရေးဆွေးနွေးမှုမူပေါင်းဆိုတာရှိပါတယ်။မူပေါင်းနဲ့ပတ်သက်လို့ဥသိမ့်တည်ဆိုရလက်ချက်ကအတည်ပြုခဲ့တဲ့မူနဲ့နော်ဒေါအောင်ဆဲသူကြီးဆိုရလက်ချက်မှာအဲ့ဒါကိုပြန်လဲသုံးသပ်ထားတဲ့မူဆိုပြီးတော့မှမူနှစ်မူသဘောမျိုးမရှင်းမလင်းရှိနေပါတယ်အခုနိုင်ငံရေးဆွေးနွေးပုံစံတွေကဘယ်မူပေါင်းကိုအခြေခံတာလဲမသိဘူးပေါ့နော်ဆိုရင်အခုဆွေးနွေးပွဲတွေကနိုင်ငံရေးမူပေါင်းအခြေခံတဲ့မဟုတ်ပဲအချင်းပြေသလိုဆွေးနွေးနေကြတာကိုကျွန်တော်တွေ့ရပါတယ်အဲ့ဒါကြောင့်ပြီးစဉ်ကြီးကနေရတဲ့ညီညာရေးဖြစ်စဉ်ကိုသွားနေတယ်လို့ကျွန်တော်ကတော့အဲ့လိုမြင်ပါတယ်ဟုတ်ကဲ့အဲ့တော့ဥထွန်းစောတို့အနေနဲ့ကောဒီအခုညီလာခံမှာတက်ဖြစ်မလားဒါမှမဟုတ်အစိုးရဘက်ကဖိတ်ထားတာရှိသလားမတက်ဖြစ်ဘူးလားဘယ်လိုလဲခင်ဗျာအခုခန့်ကန်တာပတ်သက်လို့ကကျွန်တော်တို့ရည်ရည်ကြပါလဲဆိုတော့ဒီဆွေးနွေးမှုပုံစံဟာအမြင့်တားနဲ့အဓိပ္ပာယ်ရှိဖို့လိုတယ်နော်ဒီသဘောတူထားတဲ့မူပေါင်းတွေပေါ်မှာအခြေခံဖို့လိုတယ်နောက်ပြီးတော့အခုကခွဲခြားဆက်ဆက်မှုတွေရှိနေတယ်ငင်းချင်းရေးစစ်စင်မှာအဓိကအခြေခံရှိရမယ့်နော်အပြန်အလှန်သိမှတ်ပြုမှုလေးစားမှုနဲ့နော်ကုန်သိက္ခာရှိမှုတို့ဟာအခုကမရှိဘူးဖြစ်နေတယ်။အဲဒီပုံမှာအခြေခံပြီးမှကျွန်တော်တို့ကနော်ဓာတ်တူရေတူပါဝင်ဆွေးနွေးဆုံးဖြတ်ခွင့်ရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတက်ရောက်ဖို့အတွက်သဘောထားရှိပြီလားဖြစ်ပါတယ်။ဟုတ်ကဲ့အခုထိတော့ဖိတ်မဖိတ်သေးဘူးပေါ့နော်။ဟုတ်ပါတယ်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်တစ်ချက်တည်းပဲကျွန်တော်ဖင်လန်နိုင်ငံကဝင်ဆွေးနွေးပေးမယ်ကိုငင်းချောင်းလည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျာကိုငင်းချမ်းရှိပါလား။ဟုတ်ကဲ့ခင်ဗျာကျွန်တော်အခုကျွန်တော်လူရင်းတို့ရေးမယ်ကျွန်တော်ပြောပါမယ်။အဓိကကကျွန်တော်သတိထားမိရရှိတယ်နိုင်ငံတော်အတိုင်းအတာပုံကိုရောဥစ္စာသေးပြောထားတဲ့စကားရှိတယ်ဗျ။ဒီဥစ္စာဘာရှိလဲဆိုတော့ပြည်လုံးစာချုပ်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်2008အခြေခံဥပဒေနဲ့မညီလို့ရှိရင်သူတို့က2008ပြည်လုံးစာချုပ်ကိုပါဖယ်တယ်ပေါ့အဲ့ဒီစကားတစ်ခုရှိတယ်။ခုနကဦးရဲထွန်းပြောတဲ့ကိစ္စမှာကြတော့ဘာရှိလဲဆိုတော့
ဒီပေလုံစာချုပ်လုပ်ပြီးတော့2007ခြေခံဥပဒေကိုပြင်နေပေါ့နောက်တစ်ချက်ကဒီဟိုလွယ်လွယ်ကလေးနဲ့လုပ်ပြီးသွားလို့ရှိရင်လွယ်တဲ့ဟာတွေအရင်လုပ်ပြီးခက်တဲ့ဟာကြရင်မလုပ်ဘူးဆိုပြီးတော့ဥထုံးဆောင်ကတော့ပြောတာလည်းရှိတယ်ချိန်ကောင်းကြီးအမိကြမှာတက်ပေါ့အခုလိုမျိုးဖောက်ပွင့်မိတိုင်းလည်းဟိုကြော်လိုက်ကြော်လိုက်ကြော်လိုက်လုပ်သွားလိုက်ဒီလိုရင်ပြန်ဆက်လိုက်ပြန်ဆက်လိုက်လု
lo, uye to lo, uto lo lo pi nae ma le ne. Aye na ro do ni ba le ni la so ya jeno bi je no ba. So ya ka ro le ne, jeno yau kai jong ji da. Okay, jeno di kaisa na patte pi lo ukun san go be, she mi nau mi. ukun san go be glu yin tu shin phi pi ba ang lo pyo chin ma le ba so di nya ma tam ro ye khan kan na a le di elephant in the room po le, me tha lo ma ya u so ro ukun san jeno ro khat to lo le be phi pi ba la khmyar.Okay, di kaisa, oh, di tumbuhin sain long soe boi lo pio lo yara wabia, no? So ya, dom ho NLD ga tepet, na brahma di tamro, da ga tepet, na brahma di jenaro tayyan da, di tolanya koi di di tentang kandungan dekwa, di pati ya koi di di le para wabia, no? Aku yu kini di haga, di...ကျွန်တော်တို့ဒီ2003ခုကပြီးတဲ့အပိုင်းမှာဆိုလို့ရှိရင်ဒီအချင်းချင်းမယုံကြည်သင်္ကန်းမသင်္ကန်းမှုကပုံပြီးတော့မရလာတာသိထားပါတယ်နော်ဒီလိုမျိုးသိထားလာတဲ့ခါကျတော့ဘာဖြစ်လဲဆိုတော့အတူအစိုးရမပေါ့တမတော်ဘက်ကဆိုလို့ရှိရင်လေဒီအစိုးရနဲ့ဒီတိုင်းရင်းသားတွေနဲ့ပေါင်းပြီးတော့မငါတို့ကိုတိုက်မလား เนาะอีตันยินดาริยะแลเอ็นเอลดีแลบะมาพี่นัมเบอร์ตัมมะโรแลบะมาพี่บะมานะเผ่ปองกรงงารุโกผิดมะล่ะสติขึ้นบ่นะดิลุมิจันโรโกผิดนี่จ้ะดิลุมิผิดนี่ได้เฉยนี้มาจันโรโตตะแฟกก็แลดิနိုင်ငံชาก็พีอาริก็แลอะญาจีลานี่ดิลานี่ได้เฉยมาจันโรโตอะคูลอลอเสยก็တော့อโซยะก็တော့ถั่วยะลานตะคู่นี้เนี่ยตัวอ่ะ လုတ်တယ်ဆိုပြောလို့ရှိရင်လည်းမှားနေမယ်လို့ကျွန်တော်မထင်ဘူးပေါ့နော်ဟုတ်ကဲ့ဥက္ကဋ္ဌဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျွန်တော်ကိုဥထွန်းဆောင်ကိုကျွန်တော်ထပ်ပြီးတော့ဖိတ်ခေါ်ခြင်းပါတယ်ဆိုတော့ဒီနေရာမှာဆိုတော့ဥက္ကဋ္ဌဆိုင်ပြောသွားသလိုပဲဒီယုံကြည်မှုအချင်းချင်းကြားထဲမှာတဖြည်းဖြည်းနဲ့ယုံကြည်မှုလျော့လာတာဟာဒီကြားထဲမှာတွေးထိုးတဲ့အဖွဲ့အစည်းတစ်ခုခ
ဒီကြတော့လိုက်နာဖို့ပြက်ွက်လိုပဲဖြစ်တယ်เนาะဒီကြတော့မလိုက်နာကြလိုပဲဖြစ်တယ်နောက်ပြီးတော့နှစ်တာကလည်းနေကြီးရှိရင်နိုင်ငံရေးဆွေးနွေးပွဲတွေဖြစ်လာဖို့အတွက်သဘောတူထားတဲ့မူပေါင်းတိုင်းတိုင်းရင်းသားလူမျိုးတိုင်းရဲ့လက်ဆိုင်ရာအမျိုးသားစင်နိုင်ငံရေးဆွေးနွေးပွဲတွေကိုလုပ်ခွင့်ပေးရမယ်အဲ့ဒါတွေမရှိတော့ဖြစ်နေတာဖြစ်တယ်ချုပ်ပြီးပြောရင်တော့လက်ရှိဖြစ်စဉ်တစ်ခု
Gali, Genomijanaga, the NCA Totara, Matotara, apart Harbono, the Lenaga Puercidi, Diana Nangae Party, Puercidi, the Aku, Jimpa Medi, Nasetti Azu Pilonilagama, the Runin, a part in the La, the Nabam Hame, Puelumu Bono, Alumu Puercidi, along with Pico in the Lakamia. Pico, the Dan Boya, through Litaga, NCLM, Matua, the Pedresura, Nepata Bidole, and through the body like เดี๋ยวช่วยแม่ไอ้เพชรด้วยสุดาก็บลูเลสด้วยอันนี้ดูนี่ได้แล้วไม่อยากได้แค่จะตรุไปขอได้ช่วยแล้วปีจ้าช่วยนี่ล่ะก็ไม่เลยใช่ไหมโอเคโอเคเวียร์ทวนเจสุติมาเลยอุคุนสายงอุทุนสาวนอปาวินสินิจาร์ดูดีอารมณ์เจสุติมาเลยครับจันโอญีลากันยาลากรอมาจากกันพี่ชิอัมเพชรมาเลยนอร์บามาเปียสุญญาดีรับบ่ တော်တာရှင်တို့နားဆင်ကြရတာကကိုဇော်ဝင်းလိုင်းစီစဉ်တင်ဆက်တဲ့အင်္ဂါညဒရိုက်လိုင်းစီစဉ်မဲ့ဖြစ်ပါတယ်။ VOA ကထုတ်လွှင့်ပေးနေတဲ့ဒီစီစဉ်တွေကို VOA ရဲ့ Facebook စာမျက်နှာဖြစ်တဲ့ VOA Burmese Newsman ဖတ်ရှုနားဆင်နိုင်တယ်လို့ American Soya ရဲ့သဘောထားမြင်အပေါ်ကိုတင်ပြပါတော့မယ်ရှင်။
American Donald Trump နဲ့ မြောက် ကိုရီးယား ကောင်းဆောင် Kim Jong Un တို့ Singapore ထိပ်သီး ဆွေးနွေးပွဲ မှာ လက်မှတ် ထိုး သဘော တူ ခဲ့တာက ဥက္ကဋ္ဌ Kim အနေနဲ့ nuclear လက်နက် ဖြတ်သန်းရေး ကို အပြည့်အဝ လုပ်သွားမယ် nuclear ဖြတ်သန်းရေး အစီအစဉ် ကို ဝင်ရောက် စစ်ဆေးခွင့် ပြုမယ် ဆိုတဲ့ ကတိ တွေ လက်တွေ့ အကောင်တွေ ပေါ်လာအောင်လို့ American က ဆက်လက် ကြိုးပမ်းနေကြောင်း မကြာသေးမီက ပြုလုပ်တဲ့ interview တစ်ခုမှာ American နိုင်ငံရေး ဝန်ကြီး Mike Pompeo က ပြောသွားပါတယ် သဘောတူညီချက်တည်းမှာ မြောက် ကိုရီးယား အတွက် လူညုံရေး အာမခံချက် ကို American တို့ဘက်က ပြန်ပေးမယ် ဆိုတဲ့ အချက် လည်း ပါဝင်တာပါ ဆယ်စုနှစ် များစွာ ကြိုးပမ်းလာတဲ့ nuclear အစီအစဉ်ဟာ သူတို့နိုင်ငံ လူညုံရေး အတွက်ရော သူတို့ရဲ့ အာဏာတည်ငြိမ် လူညုံရေး အတွက်ပါ အဓိကဖြစ်တယ် ဆိုပြီး မြောက် ကိုရီးယား ခေါင်းဆောင်တွေက ယုံကြည်ထားကြောင်း ဝန်ကြီး Pompeo က ပြောပါတယ် အခုတော့ အဲ့ဒီ သဘောထားကို ပြောင်းလဲလိုက်နိုင်ပြီ လို့ ယုံကြည်ကြောင်း nuclear အစီအစဉ်ဟာ ဥက္ကဋ္ဌကင် အတွက် ချင်းချောက်မှု တစ်ခု ဖြစ်နေသလို အဲ့ဒါကိုဆွန့်လွတ်လိုက်တာက မြောက် ကိုရီးယား ပြည်သူတွေရဲ့ အနာဂတ်ကို ပုံမှန် တောက်ပလာစီမှာ ဖြစ်တယ် ဆိုတာ သူယုံကြည်အောင် ဖြောင်းပြနိုင်ခဲ့တယ် လို့ ယုံကြည်ကြောင်း Pompeo က ပြောပါတယ် အကယ်၍ Kim Jong Un ကသာ စစ်ပွဲတွေ ဖြစ်စေမဲ့ လက်နက်တွေ ထုတ်လုပ်မဲ့ အစား မြောက် ကိုရီးယား စီးပွားရေးနဲ့ သူ့ပြည်သူတွေ ဘဝ တိုးတက်ရေး အလေးနက် ထားမဲ့ လမ်းကြောင်းတစ်ခုကို ရွေးချယ်လာမယ် ဆိုရင်တော့ American ရဲ့ ယုံကြည် စိတ်ချရမယ့် မဟာမိတ် ဖြစ်လာနိုင်တယ် လို့ Pompeo က ပြောပါတယ် တချိန်တည်းမှာ မြောက် ကိုရီးယား ရဲ့ လူအခွင့်အရေး ချိုးဖောက်မှု တွေနဲ့ ပတ်သက်လို့ American က ဝေဖန် ပြောဆို သွားမှာပဲ လို့ ဥက္ကဋ္ဌ Kim နဲ့ တွေ့ဆုံခြင်းမှာ သမ္မတ Trump က ပြောတာပြီးသား ဖြစ်ပါတယ် မြောက် ကိုရီးယား nuclear အစီအစဉ်ဟာ American အတွက် ချင်းချောက်မှုကြီး တစ်ခု ဖြစ်တာကြောင့် မြောက် ကိုရီးယား ပြည်သူတွေ အတွက် လူအခွင့်အရေး တိုးတက်မှု ရှိလာအောင် လှုပ်ဆောင်ရလိမ့်မယ် လို့ ယုံကြည်ထားကြောင်း ဝန်ကြီး Pompeo က ပြောပါတယ် ကျွန်တော်တို့ မျှော်လင့်ထားတဲ့ အတိုင်း အောင်မြင်မှု ရလာတာနဲ့ အမျှ မြောက် ကိုရီးယား မှာ လူအခွင့်အရေး အခြေအနေ တိုးတက်လာအောင် တန်နိုင်သမျှဖန်တီးစွမ်းဆောင်သွားမှာဖြစ်သလို ဒါဟာ မြောက် ကိုရီးယား တစ်ခု တည်း အတွက်သာမကပဲ ကမ္ဘာတစ်ဝန်းလုံးနဲ့ပါ သက်ဆိုင်ကြောင်း သူက ပြောပါတယ် အကယ်၍သာ ဥက္ကဋ္ဌ Kim က nuclear ဖြတ်သန်းရေး အတွက် ဘာမှ ပြင်ဆင်မထားပဲ ဘာမှ တေးကြား မလုပ်ဆောင်နိုင်ခဲ့ဘူး ဆိုရင် နှာခပိတ်ဆို့မှုတွေ ကတော့ ဆက်ရှိ နေဦးမှာ ဖြစ်ပါတယ် ညှိနှိုင်းဆောင်ရွက်မှုတွေ ကနေ မယုံကြည်ရလောက်တာမျိုး အလုပ်မဖြစ်တာမျိုး ကြုံလာရပြီ ဆိုရင်တော့ အဆုံးတစ်နေ့မှာ American ကတင်းမာတဲ့ လမ်းကြောင်းပေါ် ပြန်လျှောက်မှာ ဖြစ်တယ် လို့ American နိုင်ငံရေးဝန်ကြီး Mike Pompeo က ပြောကြားကြပါ ခင်ဗျာ American Soya ရဲ့ သဘောထားအမြင်အားကိုတင်ပြလို့ပြပါပြီ VOA ရဲ့အားပေါ်မဟုတ်ကြောင်းထပ်မံအသိပေးလိုပါတယ် အခုကြံနေသေးတဲ့အချိန်အတွင်းမှာ သတင်းကျဉ်းချုပ်ကို ဒေါက်ခင်မျိုးသက်ကပြောပြပေးပါမယ်ရှင် American မျိုးသားလုံခြုံရေးဌာန NSC ဟာသူ့ဘက်မှာအညှိုးကြီးကြီးနဲ့လိုက်လံတိုက်ခိုက်တဲ့အနေနဲ့အရေးယူဖို့ကြိုးစားနေသလားလို့ American သမ္မတကအင်ကာနေမှာမေကွန်ထုတ်လိုက်ပါတယ်။ဒါဟာသမ္မတထရမ့်နဲ့တိတ်အဆင်မပြေတဲ့အမေရိကန်ထောင်လိုင်းဖွဲ့တွေကြားမကြာခဏထိတဲ့တွေ့ဖို့နောက်တစ်ကြိမ်ဖြစ်လာတာပါ။ထိုင်းနိုင်ငံလှိုင်ကူထဲမှာပြိမ့်နေတဲ့ဆယ်ကျော်သက်ဘောလုံးသမားဆန်ဦးနဲ့ဘောလုံးနီးပါးတွေကိုလှိုင်ကူထဲကနေကယ်ဆယ်ကယ်ထုတ်နိုင်မှုအတွက်အပြင်းထန်ကြိုးပမ်းနေကြပါတယ်။လောလောဆယ်မှာတော့အားရှိမဲ့အစားအစ
ဒီကနေ့မှာတကပိတ်အစည်းအဝေးပြုလုပ်မယ်လို့ကောင်းရှိအလှည့်ကျဥက္ကဋ္ဌဖြစ်တဲ့ဆွေဒင်တမ်မတ်ကြီးအော်လော့စကူကတနင်္လာနေ့တနင်္လာဆန်းဘွယ်မှာပြောပါတယ်အခုလိုတကပိတ်အစည်းအဝေးရမှာမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့ကုလသမဂ္ဂတွင်မှုချုပ်ရဲ့မြန်မာနိုင်ငံဆိုင်ရာထူးကိုယ်စားလှယ်ခရစ်စတင်းစထရက်ရှင်ဘူဂနာအပြင်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာမဟာမင်းကြီးဖိလစ်ပ
chong hwa go lemma ye thu ga bi a chan phe mu song san sit se bo nang ngan da ja ta ta u ne nem ma tu ba de song san sit se phwe phwe bo chin nya kha da phit par de ka ba phala bo long shong phwe pwe sin naw song ma sweden ne england tin lo quarter final pwe sin ni tat twa ba bi sweden ne switzerland pwe ma sweden ga da go go mishi ne nai de lo england ne columbia pwe ma ro 4539နဲ့အင်္ဂလန်ကနိုင်ခဲ့ပါတယ်။ကျေးဇူးပါရှင်။သတင်းချင်းချုပ်ကိုဒေါက်ခင်မျိုးတက်ကပြောပြပေးသွားတာပါ။ဒီမနေ့အစီအစဉ်ထုတ်လို့ရေးမှုကမဆုမြတ်မှုဖြစ်ပြီးအတန်ဖန်းအင်ဂျင်နီယာကတော့ဒါရက်စမစ်ဖြစ်ပါတယ်။VOA အမေရိကန်အသံမြင့်မနက်ပိုင်းညမပါတာအစီအစဉ်တွေကိုလိုင်းတူမီတာ24လေးဆယ်50တင်းနဲ့လိုင်းလမီတာ196ဇယ်ရုကနေထုတ်လွှင့်ပေးခဲ့တာဖြစ်ပါတယ်။VOA ကိုအားပေးနား
This program has come to you from the Voice of America, Washington.